นาคนาโรนี่นักท่องอาญาชาวเศษนักขุนเนี่ยตัวเราก็สานักเรียนนักท่องตรงอย่าชิดเสพยินเนี่ยเตรียมจะลาบยินยอดีเยคดีในนักท่องสัจจิคนเนี่ยอุดบาลละนักเสงอาญาณิยาจันชีมันเรียนได้ดีตาจีมันไล่มิวชิมุโรสิโรมยาจีบรมธรรมะเขียนเบียนในสิ่งจะบาบุษาตธรรมะเป็นเวอันนี้จะธรรมะดานามาดีดูชิมยาพิจารโกดอุสามเมตสุนันดาตามยาพิจารโตมังกรสิ่งดูภาวนาสิ่งดูเนตบิพิจูมาคูปีสองกระเดี่ยวกองนิลิมิดามิดาสุมยากาจอนลปูซาติกาดันเนชิมิโอนาตาลูโรเมกลาพเวจีอีจูดมาตเวนชิสิจิบาบุซาโนดมาตเบงเวโฮจาอัตโดโอราชินอมยาโฮจาโนมูเกโตทีระกาดาปาลีโดนาวิญญาณจะทีระคาถาวันนาโกชีกาดานซาเซนหัวจาตโตเชื่อชงนมาอีนลงนาตาเซนมีปิโนเดียโนได้ได้ปัจจัยเชื่อชงนมาอีนลงนาตาเซนโดมีปิเนเดียเนี่ยธรรมดานับอยู่ว่าไหมแต่ยาวเดียร์เราบุมหัวจามีมานาจามีเดี๋ยวเราจะไปเส้นเช็ดดอกมุดดอกพยายามเส้นกุหลาบยาจีเอกุหลาบเดี๋ยวเราจะยังกุหลาบถ้าเราไม่ดูยังกุหลาบยังอุติจูเพื่อส่งท่าเลยถ้าเราไม่กุยสูบบุญดอกบีดอกคอยดอกธรรมะเป็นคนมาเมื่ออารมณ์ธรรมะสวยดอกยูดอกมุกว่าบ้างตัวกลางดอกกาเนเบจะอุลีดีจีเนี่ยนวลีดีชาดาเดี๋ยวนานีเดชิมาแต่ที่ผมอยากไปทาบีดอกยินยินดัดดัดน่าจะมุ่งส่งยาจะเอาพุทโลกิดัมบานโอหิดายาดัมบานินาNamo loge namo bano dukhaya dava banina Namo loge namo bano bonyan kheda anokdara Idina desao zina dukhida hondu dada Buddha arahanda sumaya bhugaya dunai mamye Kodama payasin guramya jidhiDava Banina Khadimya Swadadavadoi Hidaya Loki Logodara Nabhyado Asi Abwa Alunga Loki Lubhinaya Logada AdwinayaThe Mubano Gonswa Madhvi Bwentombo Bhakdo Mulamavi Dhamma Malira Polira Neva Bariya Suadho Amyato Dha Seva Dho Diya Dhamya Jiti Dhava Banina Khadimya Swadadava Dhoi Dukhaya Gochanda Vuya Srichanda Vuya
Diva vachada bhuyam bhavadandara chada bhuyam alunga Loge lubhyenaya logada adhuyenaya Dhammubhano gongswa madhvi bhuyentombo bhagdo Dāngo-mākhatāliyāo phaladhāliyāo suādhā Shīyādhā ariyā dāngādhā mīyānyāndhāgavā Yākūlāshītēmbā dāngādhā shīmyā bāngdhūdhī Dāvābhānīnā Khadimya swadadavadu'i Anodara adumashi miyala swadho Bonya kheda gongmu miyodo Sai miyodje chaya leya miyau yitapwe Loki lubhina ya logada adwinai Tamopana gongswa madhvi Pwentompo bhakta mulavavi Idina desa vasena Ido nuda bhodobhya uyve Homa swabhyo soyado banama desa zagajam Tadao diya chikhe se gawe jagono Dendura zendiya na parita abhavduti Dukhe na adare bhyaubhya siwadale Sisa Shwena Vambandata Chanda Jesi Jagoni Mondo Pshyajava Sikundati Nido Kasa Goyi Sejin Sei Sejin Kusay Nambarui Sejin Swadho Sejin Abhaundo Maliki Vijagoni Hondu Pshityavasi Gondhati Niveyasa Adhanu Vadabhi Baranu Vadabhi Dadabhi Dokadi bhi asa shi gondho Magandho bhi abhavadho male kiwi jagondhi hondho Pshyajyavasi gondhati Nidho gasa manyoma me dago shayve Soye manau jaujya bu sri ngô chvi jendu male kiwi jakondi hondru pshetya vasi gondhati Hondru yaku swato tisa zagane bulo ato medda da shingwa dojao Achei Madhya Gozi Gonga Pshito Munai Jabha Zigo Dati Ego Nane Te Ego Nane Te Nane Te Ah, Lili Onu Nane Le Te Pau ka kuma niya ma. Pau lu nene nene. Ke parindai. Chanda dalu da dama. Diba gara kao ne. Padiya le.
Ve dosa. Yürü be. Bum bum. Ey ertlenir. Ve da. Ey. Madi. Yürü. Bu gelin. Gönlüm. Ey. Yadavi. Yadavi. Yiyoci. Ey. Ve. Kuba gani yürü. Hello. Ya. Ve bir var var diyane. Obadandi do nibadi nibadandi do obadi wadi awadamani do ramamani do norami obadandi do nibadi nibadandi do obadi wadi awadamani do ramamani do norami ดาโนนะลุงเปาะเปาะตุรกองโดอุปัฏฐานิโนงาตะลุลุตะกอนทูเลท่องว่าจาตุอะญาหลุโดด้วยนิพพานิท่องว่ามานะกินเส้นปะเลยะโกสิ่นิงานิทัยยาอีนิพพานิโนนะลุงด้วยเดมะมิเมติอัตตัญจาตุอะญาหลุโดด้วย วะติอัญญะเจงกาอริยะโตเตยะเนตานิจะยาอิรมะมานิโตกิเลอายุงกามะกุณิปโยนิจะตวะญะดุโตด้วยโนรมิกิเลอายุงกามะกุณิอปโยกิงวานิจะยาอิ อิติอิโตอายัตตมะปิยสหัตถิโร อาศีปิยสหอัญญียะบาริยะหานะมะทีญะจีติอิมังกาตังอีกาตาโดเมโกอะวาติก้องสวามะตุยเมญญะโดมุเกบาปิตะติอุปัฏฐันติตุ นิบัตตันติตุอุปปฏิเลไตดีเจตนามาดีเจตนาก็เป็นผู้ไม่จ้างแก่ดาเลยส่วนเยสวาบยะยะตาတော့ยะหานะมะทีญัจจิตะบาဖြစ်เนอะရှင်ปิเยสหะโลอมียะได้ยะหานะนี้ไม่จ้างแก่บาเลยเอมะติปิเยสหะโตปริตะดีป่วยတော့ก็ ခဏခဏကြာဘူးတာများလားမကြာဘူးတာများရှင်သာရိပုတ္တရာတို့ရှာနန္ဒာတို့ရှင်မောဂ္ဂလန်တို့ဆိုနားထဲမှာယုံနေဘူးလားအေးဒါကြောင့်ဗိမတိလဲဆိုရင်ပြည့်ရင်သဟမတိပြောပြင်းစားမတိမြတ်ကြီးမိညာခဲ့တဲ့ခါသာတဲ့သို့တော်ပြိတ္တာဤတာမမဟုတ်ပါဘူးယဟန္တာမတိမြတ်ကြီးပါမြတ်စွာဘုရားရဲ့သားတော်ယဟန္တာမတိမြတ်ကြီးတပါမိမိဆိုတဲ့က ဖရာရဲ့ရွှေနှုတ်တော်ကဟောတာဟုတ်ဟုတ်မဟုတ်ဟုတ်ဖရာဟောတရားပေးလို့ပြောရင်မရဘူးလားမရပါဘူးဗျာ။ဘာဖြစ်လို့လဲဖရာဟောတဲ့အတိုင်းကျင့်လို့ယဟန္တာပဲဖြစ်နေပြီဆိုတော့ဖရာရှင်ရောအတိမမပြေဘူးလားမပြေပါဘူးဗျာ။ယောဒီကာနာလေးကိုခွန်ကြီးတို့မြန်မာလူတခုံးချင်းပြန်ပြောပြပါမယ်။နံပါတ်၁ဥပ္ပတ္တံတိတုနိပတိသူတော်ကောင်းတို့နဲ့ ငါတလူလူတကုံးထုံးလျက်ထောင်လွှားနေကြတဲ့အမြန်လူတွေရဲ့ထဲမှာထောင်လွှားမာနာကင်းစင်ပပြီးတော့ကိုစိတ်နှိမ်ပြီးတော့နေကြပါစကားလေးတခေါက်လောကကြီးမှာကွာတဲ့မာနာတကုံးထူပြီးတော့ပညာစီးပွားရာထူးကုန်သိန်းကိုအကြောင်းပြုမန်တက်နေတဲ့လူတွေရဲ့ညာထဲမှာကိုကလေထောင်လွှားမာနာကင်းပြီးတော့ မာနကင်းကင်းလေးနဲ့ကိုယ်နဲ့စိတ်ကိုနှိမ့်ချပြီးတော့နေကြပါနားလည်ပြီလားနံပါတ်နဲ့စကားလေးကနိပတ္တံတိတုဥပ္ပတိသူတော်ကောင်းတို့နဲ့နှလုံးသွင်းတဲ့မမြင့်မြတ်ကြတဲ့
အောက်တန်းကြသူကိုစိတ်နေကြနေသူရဲ့အများထဲမှာဖြင့်နှလုံးသွင်းသောစိတ်ထားကောင်းလေးဖြင့်ကိုစိတ်ကိုမြင့်တင်ပြီးတော်တည်ကြပါလောကီမှာနှလုံးသွင်းဓာတ်ခံမကောင်းတဲ့အတွက်ဝစီကံကာယကံအောက်တန်းကြနေတဲ့လူတွေရဲ့ကြားထဲမှာတဲ့ကိုကမပါနေနှလုံးသွင်းကောင်းကောင်းစိတ်ထားကောင်းလေးနဲ့ကိုရဲ့မနောကံဆိုတဲ့စိတ်ထားလေးကိုမြင့်ဝစီကံကာယကံလေးတွေကိုမြင့်တင်ပြီးတော့နေကြပါစကားပဲတော့ညကောဝန်သိအဝတ္တမနေသူအမျက်မကျင်တရားခင်ကွာနေကြလေသူအများလူတွေမှာတော့အမျက်ကျင်ကအရိယာတို့တရားနဲ့သာနေကြရ၏အမြင့်မြတ်တဲ့ကုသိုလ်လုပ်ငန်းလည်းမလုပ်လောကအကျိုးသာသနာအကျိုးလည်းမလုပ်တဲ့လူတွေရဲ့ကြားထဲမှာတဲ့ငါလည်းသူတို့လိုပဲလို့ရောမနေပဲနဲ့ကိုကမြင့်မြတ်တဲ့လောကကောင်းကျိုးသာသနာကောင်းကျိုးအလုပ်လေးတွေလုပ်ရင်းနဲ့နေတာတော့မလို့နေမလဲဆိုရင်အရိယာမဟုတ်သေးပေမဲ့အရိယာတို့ရဲ့နေနည်းနဲ့နေကြပါဘယ်နှခွန်ရှိတော်မူလဲနံပါတ်၄ကရမမာနိတုနောရမေကိလေသာအာယုကာမဂုဏ်နဲ့ပျော်မွေ့နေကြတဲ့လူများစွာတဲ့မှာကိလေသာအာယုကာမဂုဏ်ဆိုတဲ့အပျော်တွေကနေကင်းကင်းကွာကွာလေးဖြစ်အောင်ကြိုးစားပြီးတော့နေကြပါလူတော်တော်များများကကိလေသာအာယုကာမဂုဏ်တွေနဲ့ပဲပျော်မနေဘူးလားကိုယ်လည်းမပျော်ဘူးလားပျော်ပဲတဲ့သို့တော်ပြိတ္တအဲ့ပျော်နေတဲ့ဘဝတွေကပဲတပြေးတပြေးကင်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 းရကနေကွာကွာကွာအောင်နေထိုင်တဲ့အကျင့်လေးနဲ့နေကြပါစကားပဲတော့ဟုတ်ပြီပြန်ပြောမယ်နော်သူတော်ကောင်းတို့နဲ့မာနတကောင်ထုံနေတဲ့ထောင်လွားမာနရှိနေတဲ့လူရဲ့ကြားထဲမှာကိုယ်ကိုယ်တိုင်မာနကင်းကင်းလေးနဲ့ကိုယ်နဲ့စိတ်ကိုနှိမ်ချပြီးတော့နေကြပါနံပါတ်၄ကသူတော်ကောင်းတို့နဲ့နှလုံးသွင်းနဲ့မမြင့်မြတ်ကြတဲ့အောက်တန်းကြနေတဲ့လူရဲ့ကြားထဲမှာနှလုံးသွင်းကောင်းစိတ်ထားကောင်းလေးနဲ့ကိုယ်နဲ့စိတ်ကိုမြင့်တင်ပြီးတော့နေကြသမာနံပါတ်3ကအမျက်မကျင်တရားကင်းကွာနေကြတဲ့လူတွေများစွာတဲ့မှာအမျက်ကိုကျင့်ပြီးတော့အရိယတို့ရဲ့နေထိုင်နည်းလေးနဲ့နေကြသမာတဲ့နံပါတ်4စကားကတော့ကိလေသာအယုံကမကုန်နေတဲ့ပျော်မွေ့နေတဲ့လူများစွာတဲ့မှာကိလေသာအယုံကမကုန်နေကသည်ထွက်အောင်ကြိုးစားရင်းနဲ့ကင်းကင်းကွာကွာလေးနဲ့နေကြဇမ္မာ။အောင်းလိုက်ရင်မနှခေါ။ရှင်ပါပါ။ဒီကောင်နဲ့ဒီစကားလေးကနောက်ပိုင်းဇက်အိမ်သွားရင်ပြန်ဟောမှာဖြစ်တဲ့အတွက်ဒီလောက်လေးပဲမှတ်ခဲ့မယ်နော်။ဒါဒီစကားကိုဘယ်သူမိန်းနာလေးဆိုရင်ပြန်ပြောမယ်။ပြီးရင်ဇဟမတိပြောမတိမြတ်ကြီးကဒီဂေါရမမြတ်စွာဘုရားရဲ့သာသနာမှာယဟန္တာမတိမြတ်ကြီးဖြစ်ပြီးမှဒီစကားကိုမိန့်တာ။ဒါယဟန္တာမတိမြတ်ကြီးဖြစ်နာမည်ပြီးရင်သာမတိအလောင်းရဲ့ဘဝသန္တရာခီးတုန်းကတချို့တချို့သောအစိမ့်ပိုင်းလေးတွေနဲ့ပြည့်စုံပံဘဝဂေါရမသာသနာမှာရောက်ဘုရားရှင်ရဲ့သာသနာမှာရောက်လာတဲ့ဘဝလေးကိုတို့ပြိဿနည်းနည်းအာရုံပြုရအောင်။အခုပြီးရင်သာမတိမြတ်ကြီးဖြစ်လာမယ်အလောင်းတော်သည်ဟောဝိပတ်ဒီမြတ်စွာဘုရားလက်ထက်တုန်းကဘာဖြစ်ခဲ့တယ်လဲဆိုရင်ပြိဿယယောဂဇုနမင်းဖြစ်ခဲ့တယ်။ဘာဖြစ်ယောဂဇုနမင်းဖြစ်တာတော့သူ့မှာလေတကိုးကြီးတဲ့နတ်ထဲမှာမပါဘူး။တကိုးနေတဲ့နတ်တစ်ပါးဖြစ်ခဲ့တယ်။ဘယ်လိုနှမျိုးအဲ့ဟိမောနာတုံးကြီးထဲမှာယောဂဇုနမင်းဖြစ်တဲ့ချိန်တနေ့ကြတော့တကိုးကြီးတဲ့နတ်တရားဦးဆောင်တကိုးရှိတဲ့နဲ့ဒီမရှိတဲ့နဲ့အကုန်လုံးပေါင်းပြီးတော့နတ်သမင်အစီဝေးကြီးစီဝေးပြီးဘာဆုံးဖြတ်တဲ့သွယ်ငါတို့ဟောရင်မောတတော်ကြီးရဲ့အလယ်မှာဝိပန်သင်ရှင်တော်မြတ်ဘုရားကိုပင်ပြီးတော့တရားတော်ကိုနာကြကြမယ်မိသားရဲ့နတ်တွေဘာလို့ဖို့စီဝေးနေလဲတရားဝေးချင်းမှမို့စီဝေးတယ်ဘယ်သူရဲ့တရားလဲဝိပန်သင်မြတ်စွာဘုရားရဲ့တရားကိုနာမည်ပေါ်အဲ့တော့အစီဝေးဆုံးဖြတ်ခြင်းနဲ့တရားဝဲကြီးကျင်းပတရားဝဲကြီးကျင်းပကြပြီဆိုတော့စောစောပိုင်းတော့လက်ဒီလက်ဒီနေရာတွေလာယူကြတာပေါ့နီနေရာတွေဘလောက်ယူယူပြိဿယနတ်တွေရဲ့လောကမှာကတကိုးကြီးတဲ့နတ်တွေလာရင်တကိုးနေတဲ့နတ်တွေကနောက်ကိုတပြေးပြေးဆုတ်ပေးရတာဒါသဘောဝတရားပဲ
The word is not the line, the good name is not the balloon. Now go so like that, so. Yoga zone, Amelia, the good name is not the balloon, but now no, so like that. Oh, not the end, now so we are gone. Pabian only. The good name, lo. Edo, Bajanana. Edo, the winner, Mimi, a view, you get it, a young man, a Jodiano, Joy, my young. Nabi Dalama, the Goji and that, the Go Alela, she and that, the Go Ned and Nello, she the Lo. Don't look why, my lady, damn me. Yadu Gone, see the Oza Yari, Mayano, she the Bogori, she the Yadu Mede Bogori, she the Majula. Yenya Nede Bogori, she the Vinya Dade Bogori, she the Siwa Chanare Bogori, she the Siwa Nede Bogori, she the Look at the Mawa lady, damn me. I say, and I remember Matwaja. ตะกะตะกะจ้ะเนี่ยดุปริตตะกะไอ้ห่าโกนักขันนี้สุบี้တော့อดิญပြောတာမရှိဘူးล่ะပါပါပါအดิญချောင်းနေနဲ့ကိုနောက်ကညံ့ညံ့နေရပြီဆိုတော့ကဩငါတို့ကံကနောက်ကနေရမယ်အစင်မင်းတို့ကိုအစင်ကိုဒီပေါ်မလို့ပါပါပါကိုအစင်ဒီကိုအစင်နောက်ကျရင်ရှေ့ကနေရတဲ့ကံမျိုးဖြစ်အောင်ကြိုးစားဖို့မလို့ဘူးလားပါပါပါလို့တယ်အဲ့တော့ရုပ်ဇောနာမီနောက်ဆုံးရောက်သွားပြီမဲ့နတ်ဆိုတော့ပြိတ္တာရေကံပစိတ်ဒီစွန့်အား
ကြီးကြီးဖူးကျင်နေဆိုရင်လည်းသူ့စိတ်တဲ့တန်းတားလိုက်အကြီးကြီးမြင်ရတယ်ဖះရှင်အတန်တော်ကိုတိုးတိုးလေးကနေအကျဉ်းကြီးကြားကျင်နေဆိုရင်စိတ်ထဲမှာတန်းတားလိုက်အကျဉ်းကြီးကြားရတယ်ဆိုတော့ဝေးဝေးမဲ့အစင်မပြေဘူးလားပြေပါဗျာဒီတို့ကြတော့ပြိဿာရေတို့လိုတကောမရှိတော့ဝေးတဲ့အခါကျတော့အစင်ပြေတာပြေပါဗျာဟိုးနောက်ကဓမ္မကြီးဆိုရင်နောက်ကြမှာရောက်တော့နေရာမြတ်တော့ဘုန်းကြီးကကြီးစရာလေးပြော
ဲ့ဒါပါပဲယောဂဇောနာမင်းလေးမြတ်စွာဘုရားကတရားဟောပြီနတ်ဒီအကုန်လုံးလဲနာနေတယ်သူလဲနာနေတယ်နာနေတာစောစောပြောသလိုသူ့မှာတကုံးနေပြီပဲပြိတ္တိဘာအာကောင်းလဲဆိုတော့တရားတရားအာကောင်းတယ်ဘာအာကောင်းလဲရှင်တော်မြတ်ဘုရားနဲ့အဝိအမတရားရဲ့နတ်တရားပွဲရဲ့နောက်ဆုံးမှနေရာပင်နေရာညတော်လဲသူစိတ်ထဲမှာရှင်တော်မြတ်ဘုရားကိုအာရပါရကြည်ညိုဖူးမြော်ခြင်းနဲ့အခါကျတော့သူစိတ်ကညှို့ပြီးတော့မြင့်တော်ကိုအကြီးကြီးဖူးမြော်နေတယ်အသံတော်ကိုအာရပါရနာကြခြင်းနဲ့အခါကျတော့စိတ်ကညှို့ပြီးတော့အသံကိုအာရပါရနဲ့နာကြနေတယ်ဒီလိုမြတ်စွာဘုရားရဲ့ရှင်မြတ်တော်တရားဖူးယုံကြည်တဲ့သဒ္ဓါတရားနဲ့တရားနာနေတဲ့အချိန်ယောဂဇုနယ်လီစိတ်ထဲမှာဘာပေါ်လာလဲဆိုတော့ဩကြည်စမ်းပါဦးဟောရင်နတ်သမီးတရားဝဟီထဲမှာတကူအကြီးဆုံးတစ်ရှိတဲ့နတ်မြမကြီးတွေလည်းလာကြတယ်တကူအနေအနဲ့ရှိတဲ့နတ်တွေလည်းလာတယ်တကူနေတဲ့နတ်တွေလည်းလာကြတယ်ကြည်စမ်းမြတ်စွာဘုရားရဲ့တရားကိုလာရောက်နာကြပြီးဘုရားရှင်ကိုဖူးမြော်နေတဲ့ပရိသတ်ကြီးပရိသတ်ကြီးလူပရိသတ်လားနတ်ပရိသတ်လားငါတို့ရဲ့တပည့်နဲ့လောကလူပြည်လူလောကမြမပြည်မြမလောကမှာဘလောက်ပင်တကူကြီးတယ်ဘလောက်ပင်ရာထူးအာနာကြီးတယ်လို့ဆိုဆိုမြတ်စွာဘုရားထာမောက်ကိုလာရောက်လို့ကြတော်ကြရတာကြည်စမ်းဒီလူတွေနဲ့တည်တယ်မှာအခုငါတို့နတ်ပရိသတ်တွေဘုရားရှင်ကိုဘာကြောင့်ဒီလောက်အယုသေးပြီးပြီးတော့တရားနာနေရတာလဲမြတ်စွာဘုရားကဘာကြောင့်များဒီလောက်အယုသေးခံတိုက်တဲ့အဆင့်ဖြစ်နေတာလဲတရားကိုနာရတော်ပြိတ္တရိုးရိုးမလာဘူးဘုရားရှင်ဘာကြောင့်ဒီလိုခံစားခွင့်ရတာလဲအာယုံပြလိုက်တော့သူ့ရဲ့စိတ်ထဲမှာပြိတ္တရဘာတွေပေါ်လာလဲဆိုမြတ်စွာဘုရားရဲ့ဂုဏ်တော်တွေပေါ်လာတယ်ဘာတွေပေါ်လာတရားနာဖို့လည်းမကောင်းလားမြတ်စွာဘုရားရဲ့ဂုဏ်တော်တွေပေါ်လာတော့ကဲတို့တရားနာပြိတ္တဘုရားရှင်ရဲ့ဂုဏ်တော်တွေဘယ်နှပါးရှိဂုဏ်တော်တွေဘယ်နှပါးရှိလဲဆိုတော့ကိုးပါးလို့မပြောနဲ့အနန္တပါဘုရားပြောအနန္တပါဘုရားအဲ့ဒီအနန္တဂုံတော်တွေတရားမှာပွားဖို့ပူဇော်ဖို့ပြီးတာတဲ့ဂုံကဘယ်နှပါးဂုံပါဟုတ်လားတရားကိုဘယ်နှပါးရှိလုံပြန်ပြီအဲ့ဒီမှာပူဇော်ပွားများဖို့ပြီးတာဘယ်နှပါးသံဃာကိုဘယ်နှပါးရှိပူဇော်ဖို့ပြီးတာအဲ့ဒါကိုပဲတို့တရားနာပြီးတဲ့969လို့မပြောဘူးအဲတချို့လူတွေမျက်စိနေတယ်အဲ969ဆိုတာပဲခိုင်းလို့လို့ဗုဒ္ဓဘာသာပဲအဖွဲ့စည်းအဖွဲ့ပြီးလူမိုင်းခိုင်းကြီးဖွဲ့လို့ထင်တယ်မဟုတ်ပါဘူး969ဆိုတာတကယ်ကိုဆရာတော်ဘုရားကြီးတွေနဲ့တကယ်ပြည့်ထန်တဲ့ဘာသာကိုစိတ်ထဲမှာအသိနှလုံးထဲမှာတစိတ်ခတ်လို့ထားတဲ့ပုံကိုယ်တွေကနေ
အာဘုရားကိုတရားကိုသံဃာကိုအာယုံပြီးတော့ကိုချောကိုလို့ဒီလိုပြောတာပါနားမလည်တဲ့လူတွေမျက်စိလဲမှာဆုံးလို့အဲ့တော့မြတ်စွာဘုရားရဲ့ခေါင်းတော်ကိုပါးထဲမှာရှေ့ဆုံးကဘာလဲအဲ့ဒါဒါဆိုရင်ဒီဘက်ကပရိသတ်ကအရဟံအနာတိပ္ပလီတခုလောက်ဆိုကြည့် လူတွေအများကြီးနော်မိနစ်ပြည့်ပြီဒီဘက်ကဆိုဟုတ်ဗျာဒီအတန်လေးတော့ရီကော်ဒင်းလုပ်တာပဲဒီဘက်ကဇူသောင်းနေတာဗျာဖွားတိလာလေးလေးရောက်ဆန်းတတိယရောက်တယ်လို့ပဲအဲ့ဒါနန္ဒမြတ်ဝန်သတ်တော်အတွင်းရေပူဇော်သူကိုခိုင်းလို့တိုင်မှန်တော်မြတ်စွာဘုရားတဲ့နေတာပဲခဲဒီဘက်ကလူတွေကြပါဖြစ်ဖို့သူတော်ဆောင်ရရတဲ့ညနေတယ်အရဟံ ကိလေသာကင်းစင်တော်မူသောမြတ်စွာဘုရားဆိုရယ်ရိုးရှင်းတဲ့အနတ္တိပဲလေတခုမှောင်လားအရဟံကိလေသာကင်းတဲ့အတွက်စိတ်ခွေရနိုင်တော်မှာလေမကောင်းမှုအကုသိုလ်မှုကိုပြုတော်မမူသောမြတ်စွာဘုရားမပေါ့လားဒါကြောင့်အရဟံကိလေသာကင်းတော်မူတဲ့အတွက်ကြောင့်စိတ်ခွေရမသောလည်းပဲမကောင်းမှုအကုသိုလ်မှုအမှုကိုပြုတော်မမူသည့်အတွက်ကြောင့်လူနာပြမသတ္တဝါတို့ရဲ့ပူဇော်ထုကိုခံယူတော်မူတိုင်းပါသောမြတ်စွာဘုရားပေါ့မတော်လား အိမ်မှာသူကအော်ရှင်တော်မြတ်ဘုရားကကိလေသာခတ်တဲ့အကုန်ကြီးတော်မူတဲ့ဂုံနဲ့ပြည့်စုံတယ်ဘလောက်တောင်မှကိလေသာခတ်တဲ့အကုန်ကြီးတည်းလဲဆိုရင်စိတ်ကွင်းရမှာတော့မှမကောင်းတဲ့အကုသို့အမှုကိုမပြုတော့ဘူးပြုသေးလားဒါကြောင့်လေလူတွေနဲ့ဒီမြန်မာတွေကအထူးပူဇော်ထိုက်တဲ့ဂုံတော်နဲ့ပြည့်စုံတော်မူတဲ့အတွက်ကြောင့်ဖျားရှင်ကိုလာရောက်ပြီးတော့ပူဇော်နေကြတာဖြစ်ပေါ်မတော့လား ပြောညင်တာကသူကတရားကိုအတန်တော်ကိုလည်းနားတယ်တရားကိုလည်းနားတယ်ရူပကာယတော်ကိုလည်းဖူးနေတယ်အဲ့ဒီမှာမှဘာထပ်လိုက်လဲဆိုရင်ဘုရားရှင်ရဲ့ဂုံတွေမှာအာယုံပြုပူဇော်ပြီးတော့နားနေလိုက်တာပြိဿရေမြန်မြန်ပြောကြဆိုဗျာတရားဝင်ကြီးပြီးသွားပြီဟောပြီးသွားရှင်တော်မြတ်ဘုရားလည်းသူ့ရဲ့ကျောင်းတော်ကိုပြန်ကျော်သွားပြီစัจ java လာတိုက်တဲ့တော့ကတရားနာလာကြတဲ့လက်ကြမ်းမှာပေါင်းတဲ့သူ့ဘောသူဌာနကိုပြန်သွားကြပြီ သောဘီနာနီးနေလားသူနှလုံးသားထဲမှာမြတ်စွာဘုရားရဲ့ဂုံတော်ဒီကိုတပိုင်းချင်းတပိုင်းချင်းပွားပြီးတော့နေလိုက်တာပြိဿရေဖျားနဲ့ဝေးကွာတဲ့ထင်းရပဲနှလုံးသားထဲမှာဗာတီနေတယ်ဖျားတီနေတယ်အရဟံကိလေသာကင်းကွာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ခွေရနိုင်တော်မှာလည်းမကောင်းမှုအကုသိုလ်မှုကိုပြုတော်မမှုသောမြတ်စွာဘုရားအရဟံလူတော်မြတ်သတ္တဝါတို့ရဲ့ ဘုဇောထုကိုခံယူတော်မူတိုင်းပါသောမြတ်စွာဘုရားပြီးတော့ဆက်စုမှာပေါ့သမ္မာသမ္ဗုဒ္ဓသိစရာမန္တမြတ်သဇမညာတရားပူညာမြေအမှန်တိုင်းကိုတော်တိုင်းသိမြင်တော်မူသောမြတ်စွာဘုရားစသည်ဖြင့်သူကဂုံတော်ဂုံတော်ဒီပဲပွားနေလိုက်တာဖျားရဲ့တရားလံပျောက်သွားပြီမဲ့နှလုံးသားမှာဖျားတီနေတယ်တို့ပြိတ္တအဲ့ဒီလိုလေးဖြစ်နေဖို့မလုံဘူး ဖျားမရှိပေမဲ့ဖျားဆိုတာနှလုံးသားမှာတည်နေရမယ်တရားမကြားရပေမဲ့တရားဆိုတာနှလုံးသားမှာယုံရင်မှင်းနဲ့တည်နေရမယ်သံဃာနဲ့မနှီးပေမဲ့သံဃာဂုံတော်လေးနှလုံးသားမှာတည်နေမယ်ဆိုရင်အဲ့ဒီနှလုံးသားဖျားတရားသံဃာကိန်းနဲ့နှလုံးသားဖြစ်မသွားဘူးလားဖြစ်ပါပါဘယ်တော့သူနှလုံးသားမှာဖျားကိန်းသွားလဲဆိုရင်ဒီနေ့အဲ့ဒီယောဂဇုနဲ့လေးငင်းကပြေးသွား တောင်ထုံးနေတဲ့သဲတောင်လေးပေါ်မှာရံပြီးကြီးလိုက်တဲ့အခါခင်ကမြစ်ကသဲပွင့်လေးတွေရပြိတိုက်တခါနဲ့ငွေကျယ်ပွင့်လေးတွေပဲသဲပွင့်လေးတွေဖြူပွေးပြီးတော့လှပါမြင်းနေရတဲ့အနားကသဲပွင့်လေးတွေလည်းဖြူပွေးလှပါနေတော့သဲတောင်မြင်းကြီးတပြင်းလုံးကလည်းဖြူပွေးလှပါနေတော့ဘာနဲ့တူသားဆိုငွေပြားငွေလွှာကြီးခင်းထားသလိုပဲဘာခင်းထားသလို့ မိမိရဲ့မျက်စိတစုံသဲတောင်းမြင်မှာလည်းငွေပြားငွေလာကြီးခင်းထားသလိုဟိုအဝေးကိုမျောကြည့်လိုက်ပြန်တော့ခင်းကမြေပေကသဲတောင်ခင်းကမြေပေကတောတန်းကလည်းစိမ့်ဆူနေတဲ့အရာခင်းကမြေရဲ့စိမ့်ညိုနေတဲ့ရေကလည်းတသွင်းသွင်းစီးနေတဲ့အသွင်းကိုမြင်လိုက်တဲ့အခါပရိသတ်ကြီးကြည့်လိုက်စမ်းသဲတောင်နဲ့သဲတောင်ပေါ်မှာလည်းငွေပြားငွေလာကြီးလို့ခင်းထားတဲ့အဝေးကိုမျောကြည့်လိုက်ပြန်တော့လည်းပဲသစ်ပင်တောတ
ီးတဲ့အတန်းတာယာလိုက်တာတဲ့လောကကြီးတာယာလိုက်တာကြည်ပါဦး
သိမ်မွေလေးတဲ့ငွေကြေးပွင့်ကြီးကြီးခင်းထားတယ်လို့ပဲအာယုံပြုတ်လိုက်တဲ့အချိန်မှာဒီပုံမှာတာယာနေတဲ့အာယုံကြီးပြိတဲ့ဘာနဲ့အစားထိုးလိုက်တော့အိုးဟောရင်သေးတော်ဝင်လေးဘလောက်ပင်ငွေရောင်လွှတ်ပြီးတော့လာရင်တို့စောစောငါနေတိုင်းပွားနေတဲ့မြတ်စွာဘုရားရဲ့ခွန်တော်အလှရင်းနဲ့ရှင်းနိုင်ရင်တော့ဘာမှနိုင်ရှင်းတော့မရပါလားပြိတဲ့နှလုံးသားမှာဘလောက်ခွန်တော်ကြီးတည်နေလဲဆိုရင်ရှုရှင်ပွဲကောင်းတဲ့ပကြီးကားတစ်ချက်လို့လှတဲ့ရှုခင်းကိုမြင်တာတော့မှဘာနဲ့နှိုင်းပြီးတော့ကြည့်ညိုလဲဘုရားရှင်ရဲ့ဂုဏ်တော်နဲ့နှိုင်းတာဒုပရိသအမှန်တမ်းပြောကြည့်စမ်းတာယာဇာအာယုန်တစ်ခုတွင်ဘိုးဘလောက်တာယာဇာကောင်းကောင်းဒုဘုရားရှင်ရဲ့ဂုဏ်တော်အထံတစ်ခုနဲ့တော့မှမနှိုင်းနိုင်ပါလားလို့ညာတွေးဘူးလားအဲ့တော့ပြိတ္တရင်သဲတော်ပြင်ကသင်းလေးကိုလက်လေးနဲ့ဆုပ်ရည်တွက်လို့ရတယ်။လက်သေးကသဲပွင့်လေးကြီးအိုးများပြားလိုက်တဲ့သဲပွင့်လေးကြီးဟောဒီငါလက်ထဲမှာကုန်းထားတဲ့သဲပွင့်လေးတော့မှရည်တွက်လို့မရအောင်များပြားသလိုသဲတော်ပြင်ကြီးတစ်ခုလုံးမှရှိတဲ့သဲပွင့်လေးညာတော့ပြိတ္တရင်ပူ၍ပိုင်ပူ၍ပါဖြစ်မယ်။ရည်လို့မရဘူး။ရည်တွက်မရနိုင်တဲ့သဲတော်ပြင်ကြီးကြည့်လိုက်ပြန်တယ်ဘိုးနဲ့ဟောဒီကိန်းကမြေကကသဲတော်မြေကငွေအောင်တော့နေတဲ့ဟောဒီသဲဝင်နေတဲ့ရည်တွင်လုံးမရတာဘလောက်များတယ်လို့ဆိုဆိုငါပွားနေတဲ့ရှင်တော်မြတ်ဘုရားရဲ့ဂုဏ်တော်အနန္တနဲ့ရှင်နိုင်ရင်တော့ဘာမှမပြောလောက်တဲ့အရာပါလားမကောင်းလားဘုရားရဲ့ဂုဏ်တော်ကိုဘလောက်နှလုံးသားထဲမှာခိုင်မာဆွဲလန်းသွားလဲဆိုတာလေးကိုပြောချင်တာပါအဲကြောင့်အလုံးတို့ဓမ္မဆွေတော်မျိုးတော်ဒီဘုရားတရားတန်ခါနဲ့ပတ်သက်ရင်ဂုံတော်ကိုနှလုံးသားမှာတည်နေတဲ့ပုံကိုယ်တွေဖြစ်ဖို့မလိုဘူးလားမှန်ပါဘူးဗျာ။ပြန်ပြောကြစို့ဗျာ။အဲ့ဒီလိုနဲ့ဘုရားဂုံတော်တွေဘဝဒီဘဝဘဝနောက်ဘဝဘဝစသည်ဖြင့်ဘဝတန်ត្រာခရီးကိုဖြတ်သန်းဖြတ်သန်းလာလိုက်တာဂေါရမမြတ်စွာဘုရားရဲ့သာသနာရောက်ပြီ။ဘယ်ဘုရားရဲ့သာသနာ?တို့ဘုရားရှင်ရဲ့သာသနာလက်ထက်ရောက်ပြီဆိုတဲ့အခါကျတော့ဟောပါရမီပြည့်လာတဲ့ဘဝနဲ့ရောက်ရောလူဖြစ်ပြီဗျာ။ဘာဖြစ်လဲ?မဖြစ်ပါဘူး။ဘယ်မှာဖြစ်လဲဆိုရင်ဝေသာလီပြည်ကလိမ့်ဆုံဤမင်းမျိုးမှာလိမ့်ဆုံဤမင်းသားလေးအဖြစ်နဲ့လူလာဖြစ်တယ်။ဘာမင်းသားလေး?လိမ့်ဆုံဤမင်းသားလေးဆိုတဲ့ကမြင့်သွားလားနေသွားလား?မြင့်ပါဘူး။ဟော။ဒါဆိုရင်ယုကဇုနတ်တပန်းနဲ့လူဘဝဘယ်ရမြင့်လဲ?လူဘဝ။လူဘဝမြင့်တာပေါ့။လိမ့်ဆုံဤမင်းသားလေးမင်းသားလေးတို့တဘာဝအတိုင်းတစ်ခါတည်းမင်းနေရဲ့မင်းမူဒန်းနေရဲ့အဆောင်ရှောက်ကိုခံရင်းတိုင်းနဲ့တပြေးပြေးအသက်ရွေရောက်လာအသက်ဆက်ရှိစကုန်အရွယ်ရောက်လာပြီဆိုတဲ့အချိန်မင်းသားလေးစဉ်းစားတယ်။ဘာစဉ်းစားလဲဆိုရင်လေ။ဩကြီးစားပါဦး။ငါတို့ရဲ့လေးစဝေးနိုင်ငံတော်ကြီးခေါ်ရဝင်းသားလေးပြည်ကြီးကိုငါတို့ရဲ့အဖိုးတွေအဘွားတွေအဖေတွေအမေတွေဦးကြီးဦးလေးတွေအကိုတွေအမတွေကအစဉ်စားဆောင်ရှောက်လို့ထိမ့်သိမ့်လာခဲ့ပြီးတယ်။ပညာတတ်တဲ့ပုဂ္ဂိုလ်ကတိုင်းပြည်ကိုတိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာကိုပညာနဲ့ကာကွယ်ဆောင်ရှောက်ခဲ့တဲ့ဇီဝဥစ္စာချမ်းသာတဲ့ပုဂ္ဂိုလ်တွေကတိုင်းပြည်လူမျိုးဘာသာသာသနာကိုစီးပွားနဲ့ကာကွယ်ဆောင်ရှောက်ခဲ့တဲ့ယာတုအာနာရှိတဲ့ပုဂ္ဂိုလ်တွေကလည်းယာတုအာနာနဲ့ဆောင်ရှောက်ခဲ့တယ်။ဒါဆိုရင်ငါလေးပဲငါတို့ရဲ့နောင်လာမဲ့မျိုးဆက်သစ်တွေအတွက်ငါတိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာကိုငါကာကွယ်ဆောင်ရှောက်ဖို့တောင်းဝန်ရှိတယ်ဝိဒယအတွင်းလေးမကောင်းဘူးဟောဒီရှင်မတော်ဘုရားတို့ဘိုးတွေဘွားတွေအဖေတွေအမေတွေလက်ထက်ကသာမထိန်သိမ်းမဆောင်ရှောက်ခဲ့ရင်တို့ဒီနေရာတရားဟောလို့ရမလားမရပါဘူးရှင်မတော်ဘုရားကြီးဖုံးလို့ရမလားမရပါဘူးတို့လက်ထက်မထိန်သိမ်းမဆောင်ရှောက်ရင်နောင်လာနောင်သားမျိုးဆက်တွေဖုံးလို့ရမလားမရပါဘူးတောင်းဝန်ဒီကိုအလေးရောက်လာတာမရောက်လားမရပါဘူးဒါကိုသူတွေးတာဒီတော့ငါလည်းပဲတိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာကိုကာကွယ်တဲ့နေရာမှာတမျိုးမျိုးနဲ့တော့ကာကွယ်ပြီးမှဖြစ်မယ်။ပညာနဲ့ကာကွယ်မလား?အာငါစိတ်မဝင်စားဘူး။ဇီဝချမ်းသာနဲ့ကာကွယ်မလား?အာငါမှဇီဝချမ်းသာအလောက်မပြည့်စုံဘူး။ယာတုအာနန္ဒနဲ့ကာကွယ်မလား?အိုးငါယာတုဘယ်အစဉ်ယုံမှငါမသိဘူး။ငါတေချာပေါက်လုံးလို့ရတာကတော့ငါဒီလေးသဝေတို့ရဲ့စစ်တပ်တွေကိုမြဝင်လိုက်မယ်ဆိုရင်စေအတက်ပညာလေးကျွမ်းကျင်အောင်သင်နိုင်ခြင်းတော့ငါရဲ့တိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာကိုနှောက်ယှက်ဖြည့်စည်းလာမယ်အန္တရာယ်ပေါင်းကိုငါသိစည်ရင်းနဲ့ကာကွယ်ခွင့်ရမယ်သူနိုင်တာလေးသူတွေးလိုက်တာမကောင်းဘူးတို့လည်းတို့နိုင်တာလေးနဲ့တို့တိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာကိုကာကွယ်ဖို့မလိုဘူးလားအ
အဲ့တော့ညီမပြောကြဆိုသူကလေဒီတိုင်းဆုံးပြပြတော်ပြီငါစစ်ထဲဝင်မယ်မင်းသားလေးပဲတဲ့ဝင်တယ်လေးစွေစစ်တက်ထဲဝင်သွားလေးစွေစစ်တက်ထဲအတိုက်ခိုက်ကောင်းတာပြိတိုင်းလေးစွေစစ်တက်ထဲဝင်သွားတဲ့ရည်ရွယ်ချက်ကအပြင်းပြေဝင်တာလားရည်ရွယ်ချက်ရှိဝင်တာတိုင်းပြည်ကိုကာကွယ်ဖို့လူမျိုးကိုစောင့်ရှောက်ဖို့ဘာသာသာသနာကိုထုံးကားအောင်လုပ်ဖို့တရောင်းတကွက်ကငါပါမယ်ဟောအဲ့တော့သူရည်ရွယ်ချက်ကောင်းတဲ့ကစစ်ပညာတွေသင်တဲ့အခါဆရာနီးကြကြနဲ့လက်တွေသင်နေလက်တွေကျင့်နေအာပရိသတ်ကြီးခါနဲ့နှလုံးကြီးလက်ယုံကြီးတွေကောင်းစစ်သားကောင်းတယောက်ဖြစ်အောင်သူအမြင်နဲ့လေ့ကျင့်နေတာလေ့ကျင့်လေ့ကျင့်နဲ့ရင့်ကျက်တဲ့စစ်သားအဆင့်ခေါင်းဆောင်တဲ့အဆင့်ရောက်ပြီဆိုတော့တိုင်းပြည်ကိုလာနှောက်ရှက်တဲ့အန္တရာယ်ကိုသူတိုက်ပွဲနဲ့ကာကွယ်ရတော့မယ်အချိန်ရောက်ပြီဘလတော်သူ့ရဲ့စိတ်ထက်ခွန်အားသည်လက်တွေနဲ့ကျင့်သုံးလိုက်တာအကျိုးများသောလေဆိုရင်လေဆိုရင်မင်းသားလေးတိုက်တဲ့စစ်ပွဲတိုင်းကြီးတပွဲမှရှုံးတာမရှိဘူးပြိဿရေပါတယ်တပွဲမှမရှုံးဘူးပြိဿရေအရာရာမှစိတ်ထက်နဲ့ရည်ရွယ်ချက်ကြီးအရင်မကြည့်ဘူးလားဝင်လာတာလေရည်ရွယ်ချက်ကောင်းတယ်စိတ်ထက်ကလည်းတကယ့်ကိုစစ်သားကောင်းတယောက်ဖြစ်အောင်ကြိုးစားလိုက်တာဘယ်တိုင်းမြင်နဲ့တိုက်တိုက်မဖြစ်တယ်သူတိုက်တဲ့တိုက်ပွဲတိုင်းကအနိုင်ကြီးပဲဘလောက်တောင်နိုင်လဲဆိုရင်လေသူတိုင်ဝဲသွားပြီဆိုရင်အဲ့နေရာနိုင်ခဲ့တဲ့အတွက်ကြောင့်ဟိုနေရာနဲ့နိုင်ဒီနေရာနဲ့နိုင်သူနိုင်ခဲ့သမျှနေရာတွေကရန်သူတွေကလည်းသူ့ကိုမုန်းမောင်းနေထဲထောင်းနေတော့မုန်းတာအဲ့နေရာကသူတို့ဘက်ကတခါပြည်သူတွေကလည်းမုန်းမုန်းလိုက်တာမှပြိတိုင်တိုင်ပွဲတိုင်းကပတ်တိုင်နေတော့ဘယ်နေရာသွားသွားသူ့မှာတိုင်ပွဲတော့နိုင်ပါရဲ့တိုင်ပြည်နဲ့ကိုယ်နောက်တန်းကကိုယ့်ရဲ့ပြည်သူတွေကတော့ချီးမွမ်းခြင်းချစ်ခြင်းပြုံးခြင်းနေနဲ့ကြိုပင်မဲ့လို့ရန်သူတွေရဲ့နေပြည်အလုံးကသူ့ကိုဗာပြတ်တာမုန်းလိုက်ကြတာဒါကြောင့်အဲ့ဒီအချိန်ကစပြီးတော့တိုက်ပွဲအတိုက်ကောင်းလိုက်တာသူ့နာမည်တစ်မျိုးရသွားတယ်ပါလဲဆိုရင်ပြီးရင်စဟာပါလဲပြီးရင်စဟာပြီးရင်စဟာဆိုတော့ပြီးရင်စဟာပြီးရဆိုတာအချက်အင်စဟာဆိုတာကမရတော့တာရှုံးသွားတာအဲ့တော့မြန်မာလိုပြောရင်ဗာပြတ်တာအချက်တွေရှုံးသွားတာတဲ့ဘယ်သူတွေရဲ့အချက်လဲရန်သူတွေနဲ့ရန်သူတွေဘက်ကပြည်သူတွေကသူ့ကိုအများကြီးမုန်းသွားတဲ့အခါသူ့ကိုပြိတိုက်ပြီးရင်စာဆိုနာမည်တင်သွားတယ်ဘလောက်တော်လဲဆိုရင်မြန်မာလူပြန်အချစ်ရှုံးသမားကြီးဖြစ်သွားတယ်။ဘာဖြစ်သွား။ဒုပရိသတ်ကစိုးစိုးကတရားပွဲနာမည်ကျင်ညာတော့စိတ်ထဲမှာဘာဖြစ်အချစ်ရှုံးသမားရဲ့နှလုံးသားတန်ရောစဉ်ဆိုခင်ဗျားတို့တွေ့ရင်ဒီမှာအင်းဘုန်းကြီးကိုရိတွေများဟုတ်မလားဒီမှာလားခင်ဗျားတို့အထင်ကြီးရင်ကြည့်အောင်မဟုတ်လားဒီအခြေဆုံးသမားမဟုတ်ပါဘူးဗျာပြီးရင်သာမထင်းမြတ်ကြီးရဲ့အခြေဆုံးသမားအကြောင်းပြောတာပါအမလီကျွတ်တော့တခါမှမရှုံးဟမ်ငါပြည့်လို့လေအခုဒီလေအခြေကဘယ်မှမရှုံးနိုင်တော့မင်းသိလားယုံလားအမလီငင်းငင်းလေးတွေအခြေခံနေရတာဘသူကလည်းသိလားအမေပဲရှိတာပေါ့ဗျာဘလောက်ချက်လဲအခုတရားဝဲပြီးလောက်ရင်သူဆက်မယ်ကိုနိုင်ခွေလောက်ကျရင်ဆွေးနိုင်တော့ညာပြီးပြီလားပြီးပြီမေဟိုလူများလားအာများတော့မဟုတ်ဘူးမိုးရွာနေအာမရွာဘူးမေအင်းစင်းပဲအကုန်လုံးပြီးပြီမမေးတယ်မလားဘာလို့သာပြောရလဲဒါလည်းပါသေးရမယ်ဘာဖြစ်သူသားမိုးရဲ့မိုးတော့တော့သူများများရစေချင်မှာပဲဟာလားအမေလေအဲ့တော့ပြောချင်တာဘယ်သူလဲအချစ်ရှုံရှုံအိမ်တော့တော့မရှုံဟာလားမနက်ခင်းတန်ကြားမယ်ညဧကန်ဒီတရားဝဲပြီးညပြီဟာလားအဲ့ရောက်ကျတော့တော့အချစ်ရှုံသမားမို့အချစ်အမြဲတမ်းနိုင်ဘာဖြစ်လဲဘယ်သူတွေချစ်ချင်မချစ်ချင်ကိုတယောက်ကတော့အပိုင်မရှိဘူးလားအေးကျတော့တော့ဒီတယောက်ပဲရှိတာပါအဲ့တော့ပြီးရင်စာအလောင်းလေးပဲပြီးရင်စာစစ်သားလေးပြိတ္တရင်တိုက်ပွဲတွေနိုင်လိုက်တာသဘာဝပဲပြိတ္တရင်ချစ်တဲ့သူကချစ်ရင်မုန်းတဲ့လူကလည်းမုန်းမှာပဲပြုံးတဲ့လူကပြုံးရင်မင်းတဲ့လူကလည်းမင်းမှာပဲချီးမွှဲတဲ့လူကချီးမွှဲရင်ကင်းတဲ့လူကမကင်းရဘူးလားဟုတ်ပဲဒီဘက်ဆိုတဲ့နှစ်ဘက်ရှိတဲ့နေရာတိုင်းမှာပြိတ္တရင်ဒီလောကနဲ့မရှိဘူးလားအကုန်လုံးစီရတော့အချစ်တွေမလို့ခြင်းမှန်းနေရနိုင်မှာမလားရနိုင်ပါဘူး။ဒါကြောင့်ချစ်ချင်းမုံချင်းပြုံးချင်းမဲ့ချင်းချီးမွမ်းချင်းကဲ့ရဲ့ချင်းရဲ့အလေမှာဘဝကိုရက်တည်နိုင်ဖို့ကြိုးစားဖို့မလိုဘူးလား။မှန်ပါဘူး။ဟောစမင်းမင်းငါပြောတာနားလည်လား။နားလည်ပါတယ်ဗျာ။မင်းကိုချစ်တဲ့လူတွေရှိသလိုမုံတဲ့လူတွေရောမရှိဘူးလား။မရှိပါဘူး။ပြုံးတဲ့လူတွေရှိသလိုမဲတဲ့လူတွေရောမရှိပါဘူး။ချီးမွမ်းတဲ့လူတွေရှိသလိုကဲ့ရဲ့တဲ့လူတွေရောမင်းတို့မလိုက်ပါပဲမင်းကိုချီးမွမ်းတဲ့လူတွေရှင်ဟာကောင်းတော့ကွာဒီကောင်ကကိုဒေသကိုမမြင်ဘူးကွာတရားဝဲလို့နာလူနေတာကွာချီးမွမ်းတဲ့လူရှိသလိုတချို့ကလည်း
ဒီကောအားကြောင်းနေငါချီလို့မရဘူးဆိုလို့မရှိနိုင်ဘူးရှိမှာပဲဒါပဲလို့မင်းအမြဲတမ်းသတိထားမှာအိုင်ထုတ်ကဲငါကောင်းတာလုပ်နေတာချီချင်းမုန်းကြီးရဲ့လည်းမှာငါနေတတ်မယ်အပြုံးနဲ့အမဲချမ်းမှာနေတတ်မယ်ဘယ်သူချီချင်းမချီချင်းအမေချင်းမရဘူးလားတော်ပြီလားပြောပြောအမေချင်းတော်ပြီလားအမေမလေးနဲ့လေ။ဘာရန်တိုက်လဲ။သုဒ္ဓနာမချင်းရရတာ။အဲ့တော့ပြိတ္တရေပြောနေတာအဲ့ဒါပါပဲ။အဲ့တော့ပြည့်ရဇဟနေတပွဲတွေနားတဲ့အချိန်နောက်တန်းပြန်လာတဲ့အချိန်နောက်တန်းပြန်လာတော့တပွဲရှိသေးလား။ဝေသာလီပြည်ပြန်လာတဲ့အချိန်အဲ့ဒီအချိန်မှာပြိတ္တရေတိုက်တိုက်ဆိုင်ဆိုင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကလည်းပြန်ရောက်လာလဲဆိုဝေသာလီပြီကြွလာပဲကြွလာမနာပါဘူးပါမြတ်စွာဘုရားဟောခဲ့တဲ့သုတ်တန်ဒီထဲမှာပရိသတ်ရဲ့ဝေသာလီပြီမှာဟောတဲ့သုတ်တန်ဘာသုတ်တန်နာမည်အကြီးဆုံးလဲအဲဒီသုတ်တန်ပါဘုရားဝေသာလီပြီဘီလူစီတာကြားဘူးလားဩဘီလူစီတာကြားခွင့်ဘာသုတ်ဟောလဲဩခင်ဗျားတို့ကအရေးပြမအကောင်မြင်တာမဟုတ်အကောင်ပြမအရေးမြင်တာဝေသာလီမြင်မှာမြတ်စွာဘုရားကလည်းကြွလာတဲ့အချိန်တခါလေဘုရားကြွလာပြီကြွလာပြီဘာလို့လဲဟာဘုရားတရားဟောမင်းအရှင်အာနန္ဒာဟောနေတာခုနှစ်ရက်ရှိပြီယန္နာတို့ဘုရားရှင်ဒီညကြွလာမင်းလို့ပြောရောပြိသတ်သန္တာတရားလုံးကဗုဒ္ဓနုဒ္ဓတိဘာဝနာပွားခဲ့တဲ့ပြည့်ရဇာလီဘုရားကြွလာမင်းဘုရားဆိုတဲ့အတန်ကြားလိုက်တာ ਨੇ ပြိသတ်အလွန်ကြမ်းတမ်းနဲ့ထင်းတဲ့စိတ်သားစိတ်သားရဲ့နှလုံးသားတွေအကုန်မြောက်ပြကြလာပြီအရာတော်လိုက်တာငါကလည်းရှင်တန်းကနေနောက်တန်းပြန်လာတဲ့အချိန်ရှင်တော်မြတ်ဘုရားကလည်းငါတို့ရဲ့ဝေသာလီပြီကိုကြွလာတယ်မြတ်စွာဘုရားရဲ့တရားတော်ကိုငါတားကြခွင့်တော်တရားပေါက်ရပြီဘုရားကြွလာမယ့်နေရာရောက်အောင်သွားမြတ်စွာဘုရားရဲ့တရားကိုနားလိုက်တာပရိသတ်နားပြီးဆိုတဲ့ကအစတည်းကဘုရားဆိုတဲ့အတန်ကြားတွေကပါရမီကပြည့်နေတဲ့ပုဂ္ဂိုလ်ဘုရားနှုတ်တိနဲ့နီးခဲ့တဲ့ပုဂ္ဂိုလ်သည်ဖះစီရောက်မလာဘူးလားရောက်ပါပြီ။ဩဖះစီရောက်လာတယ်တရားနာလိုက်တယ်။ဘလောက်တောင်ပြိတ္တရဲ့စိတ်ဓာတ်တွေပြောင်းသွားလေ။ကြည်စမ်းပါအောင်။ငါသည်လောကီမှာစစ်တောင်းဟောထမ်းဆောင်နိုင်လိုက်တာ။ငါရဲ့တိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာအတွက်တိုင်ပွဲပေါင်းများစွာတိုင်ပွဲလိုက်တာ။ပွဲတိုင်းကိုအောင်နိုင်ခဲ့တယ်။မနိုင်ခဲ့ဘူးလား။ရန်သူပေါင်းများစွာကိုအနိုင်ရခဲ့ပြီမင်းတဲ့။ငါနှလုံးသားပေါ်မှာအမြဲတမ်းအနိုင်ယူနေတဲ့လောဘဒေါသမောဟမာနဆိုတဲ့ကိလေသာရန်သူနဲ့ကြတော့ငါအမြဲရှုံးနေပါလားပရိသတ်ကြံတဲ့ရန်သူနိုင်ပြီမဲ့လို့ကိုယ်လောဘနဲ့ကိုယ်တွေ့တော့ဘယ်သူရှုံးလောဘပရိသတ်ရောကဲလောဘနဲ့တွေ့တော့ဘယ်သူရှုံးဒေါသနဲ့တွေ့တော့ရောမောဟနဲ့တွေ့တော့ရောမာနနဲ့တွေ့တော့ရောကြည့်နေတာ1500အကုန်ပြောဘသူနဲ့တွေ့တယ်ဘသူရှုံးဩကဲဒီကနေ့ညာဘုရားသခင်လောဘနဲ့ရှုံးတာဒေါသနဲ့ရှုံးတာမောဟနဲ့ရှုံးတာမရှုံးမဲနေလားဒီကြလားတရားဝဲဝဘုရားသခင်ယွာကထွက်လာတဲ့အချိန်တော့ကတိုးတိုးတိတ်တိတ်ထွက်လာလားခြင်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 းထွက်လာလားဟဲ့သွားကြမယ်လားအမေစတုတ္တိသာ3နိုင်ကြစောက်ကြတော့ကိုယ်သုံးလို့မကျင်မင်းနေလိမ့်မယ်နုံးတော်ဟာဩရဒီဟာထွက်လာတဲ့ထွန်လာကြီးဘောမတက်ခင်ဒါမှမဟုတ်လိုက်ထွက်ဘောမတက်ခင်တည်းကစတုတိတာဆိုတဲ့စကားပြောလားမပြောလားအဲ့ဒီကဘသူရှုံးနေလဲဟဲ့ဘာနဲ့ကြည့်ပါလဲမသိဘူးငါကြားတော့ငချုံနဲ့ပေးတိချင်းလို့ပြောတာပဲဟဲ့ဘလို့ပဲပိုးတယ်ပြောပြောတော့လူကတော့အများကြီးတော့မသုံးသုံးသုံးမမမမမလီတော့စားတော့စားမှပြန်စတုတိတာနဲ့ကြည့်တော့ဘသူရှုံးလဲဩရှုံးသွားပြီဟာလားကဲသတ္တုရိတော်သာပြီးဗန်းကြည့်ပြီအင်းပြန်ရအောင်လေကားထွက်သေးဦးတော့ချင်းနေတော့ကောင်းသွားပြီကဲမတို့ပါဘူးနာတော့မင်းဆိုတရားဝဲလာနေရာလေးယူထားခက်တီတီနဲ့စင်ရှည်ဆုံးကလာယူထားတောင်းရှိတယ်လို့လေအော်ဒီနေရာလေးတော့မလုပ်ပါနဲ့ဗျာကျွန်တော်တို့ဟိုအလူရှင်တွေနဲ့ဆွေမျိုးတွေနဲ့ဟိုရန်ကုန်ပါလာတဲ့ဧည့်သည်တွေနဲ့မလုပ်ပါလို့ပြောတဲ့အခါကျတော့သွားတာသွားရတယ်ဖနက်ကကင်လေးကမျက်လုံးကအတဲ့သွားလာတစောင်းသွားမလီတကြီးကြတာပဲ BIP ဒီမှာစလုံးနေတယ်မလီဒုနေတန်းနာပဲဂါရနေခါနေအထက်နဲ့အောင်နေရပြီးတော့နေရာနဲ့တွေ့တော့ရောဘယ်သူရှုံး
တချို့ကြတော့ပြိတယ်အစရိယနဲ့တာကျူးတားထတာဒီနားနေလို့မဖြစ်ဘူးဒါဒီနားမှာပဲနေမယ်နောက်ကြည့်ရွာလူတွေလည်းမလာသေးတပတ်ပါတော့တပတ်တစ်ထည့်ချခဏကဒီမှာတနေရာချနောက်တစ်ခါဒီနေရာချနောက်တစ်ပတ်ဖိတ်စာချထိုင်နာဒီနားမှာတစ်ခါလေးလေးနေရာလောက်ကိုအကျဉ်းဖက်တစ်ပတ်စီချတာဖုန်းရတယ်မှားတော့လားဝါလာတယ်လို့လည်းအေးဒီမှာဖက်တဲ့နေရာကိုချတယ်လာမလာမအလေကျမအေးရလာမမကားထွက်လာနေပြီကျမကျိုးလာရတာမလေကြည့်ပါလေအဲ့လိုကြီးဆောင်ကြမလို့ပါခုနကနေလေရတာပဲနေတဲ့လိုလည်းတော့ဆောင်ရနေရလေးတစ်ခုနဲ့ပဲလောဘနဲ့တွေ့တော့ဘသူရှင်းဟာပရိသတ်ကြီးအစာလေးကပီဆောင်ပီဆောင်နဲ့နေရလှူထားသူကဒီနားမရှိဘူးမလားအဲ့နားတော့ထိုင်နေတာမရှိဘူးနားထိုင်ရအေးရလူတွေလည်းလာတော့တခါတည်းထိုင်ချက်တယ်ချက်တယ်ဟုတ်ကဲ့နည်းနည်းတို့ပါအောင်တို့ဆက်မရှိတော့နေစာလေးဒီနေရာပဲပြောတဲ့ကောင်ဟာရံဖြစ်ပြီလောဘနဲ့ဒေါသနဲ့တွေ့ပြီပရိသတ်ကြီးဘသူရှင်းလဲအဲ့ဒါခေါင်းကြီးကရည်စရာလေးပြောရင်အဲ့လိုတကမတည်းပိုကြိုက်တယ်စိတ်မဆိုးအစာလေးကနေရာကျက်နေတယ်ရည်စရာလေးများပြည်ရည်စရာနည်းနည်းဆိုတော့ဟာဒီကလုံးရိုင်းပြီးရဟာဘဘကလည်းမမွေပြတာဟာအဲ့တော့ပြောချင်တာကလောဘဒေါသမောဟမာနဘေကိလေသာနဲ့တွေ့တွေ့တို့တော်တော်များများသည်ကိလေသာရှုံတာကိုရှုံးကိုရှုံးသွားတယ်ဒါကိုသူဆင်ခြင်ပြီးတော့တော်ပြီတဲ့တိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာအတွက်ငါသည်တိုင်ပွဲပေါ်များစွာကိုတိုင်ရင်နဲ့ကာကွယ်ခဲ့ပြီးငါရဲ့ယုံတရားနန္ဒရားမှာသာသနာတရားလို့ငါ့ကိုအနိုင်တိုင်လာတဲ့ကိလေသာနဲ့တိုင်ပွဲဝင်ဖို့ငါပြင်ရအောင်မယ်။ယောကိလေသာနဲ့တိုင်ပွဲဝင်ပြီဆိုမှတော့ငါလူပေါင်းနဲ့မဖြစ်ဘူးမြတ်စွာဘုရားသာသနာမှာတခါတည်းကိုယဟန်ဝန်မှာဖြစ်မယ်။ဆုံးဖြတ်လိုက်တာပြိဿရေမြန်မြန်ပြောကြဆိုဗျာယဟန်ဘဝတခါတည်းခံယူလိုက်တယ်ပါနဲ့တိုက်ပွဲဝင်မို့လဲ။ဘာသာမင်းမင်းစိတ်ကူးရှင်မင်းတခါတည်းချလို့ရတယ်။ယဟန်ကရှင်ပြုအမိလုပ်လို့ရတယ်။ဟမ်။စောင့်နေပါလေ။မင်းအသက်ဘယ်လောက်ဒီစောင့်ပါလဲ။အသက်80ခန်းနေတယ်။အဲ့တော့ပြိဿရေအဲ့ဒီမှာဆုံးလဲဆုံးပြတ်ပြီးတော့စာရေကရည်ရွယ်ချက်ကိုကကိဋ္တိတန်နဲ့တိုက်ပွဲဝင်မို့ယဟန်ဝတ်တယ်ဆိုတဲ့ကစေတတဲ့ဝင်လို့ပြိတ္တရင်တိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာကာဝယ်မှုစေတတဲ့ဝင်နေရည်ရွယ်ချက်ရှိတဲ့အတိုင်းစစ်ပညာတွေကိုစနစ်တကျမသိဘူးလားစာတွေ့သင်တယ်လက်တွေ့သင်တယ်လက်တွေ့ကျင့်တယ်ဒီတိုင်းပဲငါလည်းဒီမှာတဲ့ခိနေသာရန်သူကိုအနိုင်တိုက်ဖို့ရန်အတွက်ငါနည်းပညာလိုတယ်တိုင်နည်းခိုင်နည်းတွေလိုတယ်ဒီတော့ဘယ်သွားလဲဆိုမြတ်စွာဘုရားနာကရှင်ဘုရားတပီတော်ဒီတိုင်းပြည်နဲ့လူမျိုးဘာသာနဲ့သာသနာအတွက်တိုင်ပွဲပေါင်းများစွာနဲ့ကာကွယ်လို့စောင့်ရှောက်ပြီးခဲ့ပါပြီ။တပီတော်ရဲ့နှလုံးသားထဲမှာသာသနာတစ်လျှောက်လုံးတိုက်ခံလာရတဲ့ကိလေသာယံသူတွေမြောင်များစွာကိန်းနေတဲ့အတွက်ကြောင့်အဲ့ဒီကိလေသာယံသူကိုတပီတော်ဒီဘေပုံဘေနီးနဲ့အနိုင်တိုက်ရမယ်ဆိုတာကိုအရှင်ဘုရားကကိလေသာတိုက်ပွဲအနိုင်နှွေးနိုင်တဲ့ဝိပဿနာအလုပ်ပြီးတရားလေးခေါ်ပေးပါဗျာ။ဒီမှာလေးနီးစနစ်တွေမလိုဘူးလားမှန်ပါဗျာညံ့ညံ့ပြောကြဆိုပြိဿယဘာတရားတော်ဝိပဿနာအလုတ်ပြီးဆိုရင်ကအလုတ်လို့ဖို့ပြီးတဲ့တရားအလုတ်ဖို့ပြီးတဲ့တရားတော့အလုတ်ပြီးတရားသိချနာသိချမှတ်ပြီးတော့ပြိဿယတခါနဲ့တပါးနဲ့အာထုံလိုက်တာညံ့ညံ့ပြောကြဆိုပြုံးကိလေသာကင်းကွာတဲ့ယဟန္တာကြီးဖြစ်သွားပါပြီဘာဖြစ်သွားဟေမြန်လိုက်တာဟေလို့မအောင်မင်းနဲ့အဲ့လိုမြန်ဖို့ရန်အတွက်ဟိုဝိပဿနာဘုရားရှင်လက်ထက်ကလေးကဗုဒ္ဓနုဒ္ဓိဘာဝနာနဲ့နိဝရဏတရားတွေညင်အောင်မလုပ်ခင်ဘူးလားဘဝစတဲ့ဘဝစတဲ့ပါရမီဖြည့်လာတဲ့ပြည့်တဲ့ဘဝရောက်ရင်ဘိသက်ရေရေပြည့်နေတဲ့အိုးကြီးတွေကိုနောက်ထပ်ထက်ဆန့်သေးလားဘာပဲရှိတပြေးတပြေးရှံမဲကြတာမှာဒီတိုင်းပဲပါရမီပြည့်နေတဲ့အချိန်နောက်ထပ်ဖြည့်စရာမလိုတော့ဘူးမြတ်စွာဘုရားရဲ့တရားလေးတစ်ပုဒ်ကိုလက်တွေ့နာလက်တွေ့မှတ်လိုက်တာနဲ့မဖြစ်သွားယဟန္တာဖြစ်သွားပြီယဟန္တာဖြစ်သွားတဲ့အချိန်ကျမှမထေရမြတ်ကြီးကစဉ်းစားပြီဩကြည်စမ်းပါဦးငါသည်စေတားတရားဘဝနဲ့လည်းပဲရံတော်ပေါင်းများစွာကိုတိုင်ပွဲတွေအနိုင်နှွဲလို့အောင်ခဲ့ဘူးတယ်အခုလည်းပဲငါရဲ့နှလုံးသားမှာသာသနာတကွင်းတွေကငါ့ကိုအမြင်နိုင်နေတဲ့ကိလေသာကိုတော့နာနိုင်အောင်တိုက်နိုင်ခဲ့တဲ့ယဟန္တာကြီးတပါးဖြစ်တော်မူခဲ့ပြီ။စေတားတယောက်အောင်မွေးရတဲ့အချိန်တုန်းကဘလောက်ပဲပျော်ရတယ်လို့ပြောပြောဒီကောင်ကြီးငါ့ကိုဘယ်ချိန်လာပြေးအောင်မလဲမသိဘူးလို့ထိတ်လန့်တဲ့စိတ်ဖြစ်ရလားမဖြစ်ရလား။ပရိသတ်ရဲ့အောင်မွေးရဲ့နောက်မှာကြာရှုံးမဲ့ပွဲတွေရောကြိုတွေးပြီးကြောက်ရတာမရှိဘူးလား။မရှိပါဘူးဗျာ။
Eri amwe di, dekai yada si si ne kanzano yana. Ya budo zenu ye, loga ye achi ye nai nai binya ye lumwe siwa ye taipwe miyoso ma balau nai nai ne. Eri taipwe amwe nama, loga di ne, doada di ne, amyena nama lom niyam. Aku jiza, kile da taipwe ko nai tawi suma na, mati miya jiye nalau nare ma, chi chi mo nye, piu nye, me nye, jimo nye, ke nye le ma. เจ้าเสียนดูดีนะเช่นนั้นเลยมาตายเราบุญนั้นเลยมาเจ้าเราบุญนั้นเลยมาเจ้าเราบุญเนี่ยแกนี่รู้มั้งเราเนี่ยเราบอกว่าเนี่ยนี่บุตรเสียอันนั้นบุตรเสียบอกว่าคนนี้แบบกินได้กินได้ยังหันอะไรบอกว่านั่นบอกว่าเราอยากไล่เด็กค่ะมาที่มีอะไรนั่นเราหน้าเรามาสิ่งที่บอกเราบีอ๋องานที่งานเอ็มชันต่างกันเนี่ยบอกว่าเรื่องงานเอ็มด้วยเจ้าขันซาจันดีก็ อันนั้นบุตรเสียจันนั้นเนี่ยขันซาจันเนี่ยกัลยาณบุตรเสียอเมียซาอริยาบุตรเสียโนเยขันซาจันดีกว่าเราอาบยอมมาพิมพ์เองอันนี้มาประเดี๋ยวนี้กันดิตัวคนกินได้กินได้ยังหันอาบชีดอมบุกันเลยเจ้ายังหันอาอีเดสุบชีโมยันวิบัติปัญญาเสียนละท่ากระเรงานิบิดอบูดานุตันดิบ่าวนาโกสิพยังกี้อันนี้เจ้านี่ตะการเนี่ยพิมพ์เองเนี่ยมาก่อนมาปัญญาเสียนตาดนามา กิเลสได้เมื่อเช่นนี้โบ้ดึกเย็นตาเร่ตาดาสิเนี่ยพยาสิ่งที่กันเนี่ยวิบัตินาลูกวิญญาณีนาและด้วยอาทุนในโลกตุยหันดาพิเดจเจ้าเนี่ยโบ้เปลี่ยนข้อเนี่ยบีอ๋ออาลุงและด้วยเจตุโบยันด้วยคุณก็อาเชื่อชงธรรมะเยี่ยบอะไรเนี่ยนั่นเราหน้าตาสิเนี่ยนั่นเราหน้าเรามาเกี่ยนอะไรดามาตาสิเนี่ยเอริมาข้อรับเชื่อบารี ซาซาผมมองมองหัวอะไรกูล่ะโอ้บัดดันนี่โน่นนี่บัดดันนี่บัดดันนี่ดูโอ้บัดดีวันนี้อาวันนั้นมานี่ดูรำมานี่ดูโนรำมีตัวเราเนี่ยอาจจะลุลูดักคนทุเรียนทั้งตัวนี่จะดูอะไรลุลีเดี๋ยวมาทั้งรำมานักเก่งเสียงป้าบีดอกกูสิกูนี่บีดอกนี่จะสมาไม่กังวล แล้วก็ให้ลูกเรียกว่าเนี่ยปีนี้แต่เดือนลูกอะไรปีนี้มาหน้าเรียนจีไรด้าสิว่าเช้าหน้าเรียนบอกคนอื่นอะไรสิว่าว่าเชื่อมีวิโรมาหน้าเรียนจีไรด้าอามาลีสิเอลูกอะไรสิ่งลูกมาหน้าจีดลูกมาสิเอลูกอะไรมาสิมาหน้าเรียนมันยาวนะยาไรด้า โลกะดูมีมานาเองเราดิโลกะดูแต่มองว่ามานาอภิเดชข้อเรียนเองเลยไม่ใช่ทุนเองเงาลูรีเล่ามานาจีได้ยังไม่มีเอาละมีอะไรด้าเอ้าเราเยอะเจนากันเราสุดว่าดีเดียวเขาบอกมองเจ้าหญิงเรามองว่าเจ้าก็อภิเดชข้อละนั่นนี่มานาสุดาปีนี้ดามาสิว่าจะทำมายาดูกงเนี่ยสิมาพบุญยาบามาไม่ใช่เรื่องอะไรไม่ใช่มานาไม่ใช่บุญเฮ้ยคนนี้อ่ะ อินานะมากลีเดียวเราพัลเลียยี่เจ้าเราเก่าเลยแต่เดี๋ยวว่าก้ามองหลานนะเนี่ยอุนิโอเลวอดเดมิโนต้องยองยันเลยแต่ก้าก็เลยอุนิเลลิโดนะว่าก้ามองเนี่ยแต่ก้านั่นเนี่ยเป็นว่าคนดีว่าแต่ก้าก็สาเรมาเย็นเลยก็แล้วนุ่มมันมันน้องดีว่าอุนิโดเนี่ยบอกว่าที่เจ้าโน้ตคุณอากูมองมาแล้วว่ามันลุลุนั่นนี่ว่าผมเพ่เบี้ยเลยมันลุลุคนดีดามันเพ่เบี้ยเลยกันเราจี การทำอะไรอุนิโดเนกองอุนิเลโดเนกองงั้นดูกองดีโลโลเซียนะถอดอภิมณ์ตองอุนิเลโดเนกองไม่ถูกก้าวสิ่งไหนดูงั้นหลังฮอนดี้เซียนะเผื่อบุกว่ามาเผื่อไต่เด็กว่าฮะไต่เด็กอะไรดำไปไต่ก้าวก้าวท่าอุนิเลโอดอมบีอุนิเลโอไต่บีสมาร์ดก้าวนามันเล่นนะการทำอะไรสิ่งนี้ก็จีมว่าด้วยอุนิเลโดเนกองเลยอุนิเลด้วย เพราะฉะนั้นเราไม่ได้อุนิเลโดเนี่ยเสียสบิตุตัวมันมีเนี่ยตู้มาเลยมานาไม่จีวุ่นละฮะยามานั่งมาไม่ได้มานาทำอะไรมีอะไรด่าแต่การกระทำที่ยี่อันเนี่ยไม่ได้ลุยไปเลยดูว่าปีนี้ปีเดียวไอ้ลูกโอเวอดีมันไม่จีวุ่นเลยไม่ได้ตัวเราไม่จีเจนเลยคิดว่ามันใส่ผู้อ๋อแต่เขาบอกเนี่ยเอาเนี่ยยากย้อนเดือนไม่ใช่กูละ ตู้สิโลตู้โลนะกูแบบว่ามันรู้ไม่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 รู
ကိုစိတ်နှိမ့်ပြီးတော့နေပါဘာလို့နေရမလဲပရိသတ်ကြီးကာယကံဝစီကံမနောကံမှာဘေကံကိုအရင်ဆုံးနှိမ့်ကြဖို့လိုမလဲမနောကံဟုတ်တယ်ကိုယ့်ရဲ့စိတ်ကလေးမှာဘာကိုအကြောင်းပြုပြီးတော့မှမာနမထားဘဲနဲ့နေလိုက်မယ်ဆိုရင်အဲ့ဒီမာနကင်းနေတဲ့အချိန်လေးဒီသူများချမ်းသာတာကိုချမ်းသာမာနရှိနေတို့ပြိတ္တရောတခါတခါမာနတွေမရှိဘူးလားရှိတာပေါ့တော်တော်များများမာနသိကြီးပါလေအဲ့တော့မာနရှိနေတဲ့အချိန်ကိုပင်မလားမပင်မလားမာနဝိယတောင်တင်နဲ့တစ်တုံးနဲ့တူတယ်ဘာနဲ့တူကျော်လုံးကြီးတခါလေရေထဲမျောကြောက်ဆောင်ကြီးနဲ့တိုက်ဒုတ်စောတိုက်တိုက်တော့ရှေ့သွားလို့မရတော့ထောက်သွားတဲ့အခါကျတော့ပြိတ္တရောကျွန်းတော်ကြီးအောက်ကိုဆိုင်းဆိုင်နဲ့နုံနေနေအပေါ်ပိုင်းတည်းရတခါနဲ့ကြောက်ဆောင်နဲ့တိုက်တဲ့နေရာလေးကရွေ့လို့မရတော့ရွေ့မရတော့ရည်ရပတ်ယဉ်ကြီးတရားတက်နေရာကူချောင်းသွားယဉ်ကြီးတရားတက်နေကြတော့ကျွန်းတော်ကပြိတ္တရကြောက်တုံးနဲ့ရောပြီးတော့ကြောက်တုံးမထင်သွားအောင်လားကြောက်တုံးထင်သွားတော့တံမိုးကြီးပြီပဲလို့ဗျာပြိတ္တရအဲ့ကျွန်းတော်ကြောက်ဆောင်ကြောက်တဲ့လူတွေကအဝေးကနေကွင်းသွားတဲ့အခါစက်တီသမားတွေတင်မောသမားတွေကဆင်းသေးတာအဲ့တော့မာနဝင်တဲ့လူလည်းအဲ့လိုပဲတဲ့တောင်းတင်တဲ့ကြောက်တုံးလိုပဲတဲ့ဘယ်သူမှအနာမကတ်တော့အသိမှန်မပြူတော့ဘူးဟုတ်လားမဟုတ်လားအဲ့တော့ကိုယ့်ရဲ့မနောကံလေးကိုနှိမ့်ချထားပြီးတော့မနောကံနှိမ့်ချလိုက်တာနဲ့ဝစီကံသကလုံးလေးများပြီးချိုတာတဲ့သကလုံးလေးတွေဖြစ်မလာဘူးกายกันอลุกันนี่แหละเว้ยงาบากองไว้หลุไม่ရှိတဲ့တော့နေရတာကတိုင်းမှာလွတ်လို့မရဘူးလားမရပါဘူးညာနေဘုံကသိဟောရင်ကို့အကြောင်းတကာကိုကို့ညီကိုပြန်ပြီးမြောက်တယ်ထင်ပါစလို့အစားတော့ကတော့ဝကသားပေါ့ဗျာမလိုက်သားအခုသူ့ရဲ့အကြောင်းနဲ့အကျိုးနဲ့အကျိုးစားအားတော့ဝရိယတွေပေါင်းစပ်လာတဲ့ကဒီနေ့လုပ်ငန်းရှင်တယောက်ကုမ္ပဏီပိုင်ရှင်တယောက်ဖြစ်နေပြီမဲ့ရွာပြန်လိုက်တာသူ့ပြင်ဟဲ့ကောင်မင်းကျမကြီးတို့ကြီးစားဘူးမင်းဘယ်ရောက်နေလဲတပြီရော်ထဲမှာလမ်းခဲနေတယ်ဟာမင်းမလုံးနေလဲအာတပြီကြောင်တုံးနေစည်းနေတယ်ဩသူစိတ်ထဲမှာသာဟာငါလုံငန်းရှင်ပဲငါဒီမှာလာလူနာပဲကျန်တဲ့ကောင်တွေလုံးကြတယ်ဘောမင်းတို့ဘာညာပြောရင်မရဘူးလားပြောရောကျန်တဲ့သူကရှင်းတယ်မဘယ်သူမလုံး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 ငါလမ်းလူတော့လမ်းကုသိုလ်ရတယ်ကြောင်လူတော့ကြောင်ကုသိုလ်ရတယ်တရားလူတော့တရားကုသိုလ်ရတယ်ရှင်ပြူတော့ရှင်ပြူကုသိုလ်ရတယ်ဆိုတဲ့နေကြတာလေမာနာလေးဒီကို့အတွက်လေအေးချမ်းတယ်လို့မြင်ရတဲ့လူတွေတော့သာတို့မခေါ်ဘူးလားမှန်ပါပါဘုရားသာတို့မခေါ်တာခေါ်တာသူ့အလုံးသေးကြတာကတော့ကို့မှာမာနာကင်းတဲ့အတွက်အေးချမ်းလားမအေးချမ်းလားမှန်ပါပါဒါကြောင့်မာနာကင်းတဲ့နှလုံးသားဒီအလုံးအေးချမ်းပါလေမှန်ပါပါတခါတခါတော့ပြိဿယမာနာရှိပြီမဲ့အဲ့မာနာကိုမျိုးချရတာရောမရှိဘူးလားမှန်ပါပါရှိရတာပဲဒါကြောင့်စကားရိုင်းနေတော့မအောင်မင်းနဲ့နော်ငယ်ငယ်တော့ကရည်ဘူးနဲ့ဖတ်ဘူးနဲ့ဇာတိပြောပြမယ်။တယောက်ကအရာရှိသမီးတင်ပါလေ။ဟေးကောင်မကြီးကြီးကျယ်ကျယ်နဲ့နေမာနာတွေတထောင်တော်လုံးမနေနဲ့တက္ကသိုလ်တခုမှရေးထားတာ။ရေးတာလည်းအင်နာထဲမှာရေးထားတာ။ဒီတော့ကလည်းအဲ့တက္ကသိုလ်မှာဆောင်းဝဲသွားဖြစ်ရတာဟုတ်။နေကြီးကြီးကျယ်ကျယ်နဲ့မာနာတွေတထောင်တော်လုံးမနေနဲ့နေနဲ့အင်နာနဲ့ရောက်တော့ဤပါတော်ဖင်လန်းရတာပဲငါလည်းဖင်လန်းရတာပဲ။ဟုတ်လား။ကိုယ့်ကောဘာကောင်ကြီးလုံးနေမာနာထားလို့မရတဲ့နေရာတွေအများကြီးမရှိဘူးလား။ဒါကြောင့်ပရိသတ်ရေကိုစိတ်နှိမ်ကနေကြရာဤစိတ်ကလေးကိုနှိမ်လိုက်တော့ကာယကံအပြုတ်မူလေးတွေကတိမ်မွေ့မသွားဘူးလားဝစီကံသကလုံးလေးတွေချိုးတာမသွားဘူးလားဒီတိုင်းပဲနေပါငန်းကြီးနဲ့ငန်းကြီးမတသလုံးမှတ်တာမာနကိုခဝါချပြီးတော့နေသူတော်ကောင်းဆရာတော်ကြီးတွေမိနဲ့စကားလေးပြောမှုကြားမှုတယ်ညာညာနှိမ်ပါကွာတဲ့နှိမ်မသွားဘူးမြင့်ပါလေအားလည်းညာများနှိမ့်ပါတဲ့နှိမ့်မသွားပါဘူးမြင့်ပါလေဟောဘာအောင်ပြောတာလဲဆိုရင်ကိုယ့်ရဲ့စိတ်ဓာတ်ကိုမာနာတွေกินပြီးနှိမ့်ပြီးတော့ဆက်ဆံစမ်းမှပြောဆိုစမ်းမှလောက်ကင်စမ်းမှတဲ့ကို့အခြေအနေမှောင်တိလိုက်တာနဲ့တစ်ဖက်လူကအံ့ဩပြီးတော့ဟေးသူတို့အခြေအနေနဲ့ငါတို့ဒီလိုဆက်ဆံတာအံ့ဩစရာကောင်းလိုက်တာဟင်းတော်လိုက်တာဟင်းအလိုလိုမြင့်မသွားဘူးလားမြင့်ပါပါဟောများများမြင့်ဘာဖြစ်သွားမလဲနှိမ့်သွားမေအာရရှိမာနတထောင်တောင်တဲ့တခါလေနေနေမယ်ဆိုရင်ဘာဖြစ်တော့မလဲနေသွားမယ်ဘာဖြစ်လို့လဲတခါတခါကျရင်သူ့အစင်တန်းနဲ့သူကဟုတ်ပြီထင်တာကိုပြောနေတဲ့လူကကိုယ့်နဲ့မြင့်နေတာတွေ့တဲ့အခါအလုံးလုံးနေဥကြုံမတော်ဘူးလားဟုတ်ပါဘူးအဲ့ဒီကဘယ်ရလဲဟေးရမောင်းလေကတိဦးလေဘယ်လိုလဲဆွဲမယ်လေ
เออมาดิวเออไอ้ลูกเนี่ยงั้นก็น่าลาเดียวหัวหน้าอย่าดีอย่าเดียวงั้นเนี่ยพากาวมุ่งเลยเปลี่ยนไปนะไม่ดูชุดชายดูการตุนน้ำตาเดียวลูกเลยบาดเจ็บตายมีอะไรนะก็ผมไม่ได้บาดมีตัวมีนะบาดเจ็บตายนี่ตัวนี้ท่านเจ้าบอกว่ามามีเนี่ยบาลูกเบียร์นี่เบียร์เนี่ยยามยานี่บาดเจ็บเลยยามยามีเนี่ยท่านเสียงตัวบ้าบ้าไปนะท่านเจ้าบัดนี้มีนี่ก็มีเงินลงอ่ะพุทธเจ้าบอกว่าแต่พวกเด็กในนู้นอ่ะมันน่าท้องว่าเงินลงอ่ะไม่ใช่อะไรที่ตัวมันดีกูนะโอ้กี่เลนตาแต่พวกเด็กในเล่นนู้นเปียกกี่เลนตาเงินมันน่าเงินตอนนั้นเราใช้อะไรที่ตัวดีเลยด้วยมันน่าสิ่งขันซาจเลยตัวดีเลยมันน่าเงินเนี่ยขันซาจเลยตัวดีเลยด้วยทุกอารมณ์ด้วยเกี่ยวกับบอกว่านี่นี่เราไม่เป็นไรกูนะท่านเจ้าตัวเราเราငါတလုံးလုံးထောင်လွတ်တကြမမနာရီနဲ့နေကြတဲ့လူတွေရဲ့ကြားထဲမှာထောင်လွတ်မနာကင်းစင်ပါ၍ကိုယ်စိတ်ကိုနှိမ်ချပြီးတော့နေကြစမ်းပါအကောင်းလားကောင်းပါပါနံပါတ်၄ကနိဗ္ဗတံတေသူဥပတေနှလုံးသွင်းတဲ့မမြင်မြတ်သည့်နှိမ့်ကြနေသူအများလူတွေထဲမှာတော့နှလုံးသွင်းကောင်းစိတ်ထားကောင်းလေးနဲ့ကိုယ်စိတ်မြင့်ပြီးတော့နေကြစမ်းပါရံပြောမယ်နှလုံးသွင်းတတ်မကောင်းတဲ့အတွက်ကိုယ်ရည်စိတ်ဒီအမှုရာတွေနှိမ့်ကြနေတဲ့လူတွေရဲ့ကြားထဲမှာတို့ဘယ်လိုနေရမလဲမြင့်ပြီးတော့နေရမယ်ဆိုတော့မာနနဲ့တွေ့ရင်နှိမ့်ရမှာလားမြင့်ရမှာလားမာနနဲ့တွေ့ရင်နှိမ့်ရမှာအခုစိတ်ထားယုံညံ့တဲ့ပုံကိုယ်တွေနဲ့အောက်တန်းကြတဲ့ပုံကိုယ်တွေနဲ့တွေ့ရင်ကိုယ်စိတ်ကိုဘာလို့မြင့်ရမှာမြင့်ရမယ်တကြုံနှလုံးသွင်းမကောင်းတဲ့လူတွေမရှိဘူးလားမရှိပါဘူးနှလုံးသွင်းဆိုတာပါဠိလိုပြောယောနိသောမနတိကာရဘာလဲယောနိသောမနတိကာရဆိုတာအကောင်းမြင်စိတ်ဓာတ်အကောင်းမြင်နှလုံးသွင်းရှိတာပြောတာဘယ်ဘက်ကမဆိုအကောင်းမြင်နေကျဉ်ကျဉ်မှမှရှာပြီးနေတယ်တကြုံကျတော့အယောနိသောမနတိကာရနှလုံးသွင်းတဲ့မကောင်းတဲ့ကသူများကိုမကောင်းတဲ့ဘက်ကကြီးရှာနေတဲ့လူတွေရောမများဘူးလားမများပါဘူးခင်လောကကြီးမှာနှလုံးသွင်းတဲ့မကောင်းတဲ့လူတွေနဲ့ကောင်းတဲ့လူဘယ်သူကများကိုယ်ရောဘယ်ထဲမှာပါလာများဟမ်ကောင်းတဲ့ထဲမှာပါလာမကောင်းတဲ့ထဲမှာပါလာမမပြောတဲ့လူတွေတသောင်းစုငါးတောင်စုတွေမြင်မြန်ကြီးပေါက်ကြပါစေလိင်တဲ့လူတွေတသလုံးမပေါက်ကြပါစေနဲ့ဗျာပြောဘယ်ထဲမှာပါအကျိုးပဲကြောက်ပါပရိသတ်ရေစဉ်းစားကြည့်အာယောနိသောမနတိကာရနှလုံးသွင်းတဲ့မကောင်းတဲ့လူဟာလူတယောက်ကိုကြည့်ရင်ကာယကံအကောင်းကြီးလုပ်နေတာမြင်နေရကွပဲဝစီကံကိုရှာပြောတာမရှိဘူးလားမရှိပါဘူး။အာဒီဇာမင်းနဲ့သုဒ္ဓနာပေါ့လုံးတာတော့လုံးတာပဲကွာရောမအကုန်ချောင်းနေတာပဲတနေ့လုံးလုံးနေတာပဲပြောရင်ဇောတိဆောင်ကနေကွာတကားကောင်ကွာဟောကောင်းတာလေးရှာပြောရင်ရတယ်မကောင်းတာရှာမပြောဘူးကာယကံကောင်းတာကိုမပြောဘူးဝစီကံမကောင်းတာရှာပြောတယ်ဝစီကံကောင်းမြန်တယ်ကာယကံမကောင်းတာရှာပြောတယ်ကဲလွတ်တလားမကောင်းပါဘူးနှလုံးသွင်းကောင်းမရှိတဲ့လူကသူများကိုအကောင်းမမြင်တဲ့လူကကြံ့ကြံ့ဖမ်းဖမ်းအပြစ်မပြောဘူးမကောင်းပါဘူးကြည့်ကာယကံနဲ့မြင်ရတယ်ဝစီကံနဲ့ကြားရတယ်ကိုမြင်ရကြားရလို့ကာယကံနဲ့ဝစီကံပြောပြီးမယ်လို့ဗျာမနှောကံဆိုမြင်လို့ရတယ်မကောင်းပါဘူးဟောကာယကံနဲ့ကောင်းနေတယ်ဘသူပါပြောပြောဘီဥဆိုင်ကိုလို့ဆရာကြီးကဝစီကံပြောတာလဲကောင်းနေတယ်အလောက်ကောင်းနေတာအကောင်းမျိုးလကားကဘာမင်းပေးနေရှောက်ထုံတယ်ကိုစစ်တော့မပုတ်ပါငါတိပါဝင်ကိုကိုယ်တိုင်မဲ့ပရိသတ်ရေးစိတ်ကိုဖောက်ထွင်းမြင်တယ်လို့ကြံ့ကြံ့မမမမြင်ရတဲ့မနှောကံကိုပြောတာတော့မရှိဘူးလားရှိတယ်လောကကြီးမှာအဲ့လိုပြောတဲ့လူတွေမြောင်များစွာရှိတယ်လို့တခါတလေအဲ့လိုပဲကာယကံဝစီကံမနှောကံဘာမှကောင်းတာရှာမရတဲ့လူမျိုးတော့မရှိဘူးလားကဲအဲ့ဒါတော့ကာယကံလည်းမကောင်းဝစီကံလည်းမကောင်းမနောကံလည်းမကောင်းဆိုတော့ဒုပရိသတ်ဘာကောင်းမရှာဘူး။ပေါင်းစုံနေတယ်။ဘာကောင်းမရှာမလဲ။ရှာလေရအောင်ရှာလေ။ဘယ်လိုရှာမလဲ။အော်တဲ့မြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးထွန်းကားတဲ့နိုင်ငံမှာလည်းလာပြီးတော့လူဖြစ်တယ်။မြတ်စွာဘုရားရဲ့တရားတော်ကိုလည်းနာကြားခွင့်ရနေတယ်။သာသနာတော်လည်းနီးစပ်တဲ့ဗုဒ္ဓဘာသာဖြစ်ပါလျက်ကင်နဲ့ကာယကံလည်းမကောင်းဝစီကံလည်းမကောင်းမနောကံလည်းမကောင်းဘူးဆိုရင်နဲ့ဒီပုဂ္ဂိုလ်ကြီးသိရင်တော့သွားပါပြီကွာအပေလေးပါးကြတော့မှာပဲသနာစရာကောင်းလိုက်တာကရုဏာလေးနဲ့ကောင်းွက်ရှာလိုက်တဲ့ဘာနဲ့ကောင်းွက်ရှာ
အဲ့ဒါလောက်ဘာကောင်းတော့တော့ကွာအဝီစီကွာပြောမနေနဲ့သူအဝီစီကြမ်းပါမယ်တနာစရာတတဝါလေးလို့ကရုဏာတက်လိုက်ရင်ကိုမချမ်းသာဘူးအေးဒါကြောင့်ပြေးသားရေအဲ့လိုနှလုံးသွင်းကောင်းမရှိတဲ့လူတွေရဲ့များစွာတဲ့မှာဒုတိယနာပြေးသားအားလုံးဒီဒီကနေ့ကစအကောင်းလေးကိုရှာတတ်တဲ့နှလုံးသွင်းကောင်းရှိတဲ့ပုံကိုယ်လေးတွေဖြစ်ဖို့မလိုဘူးလားဘယ်နေစမလဲဟမ်ဒီဘုန်းကြီးယူပါဘယ်လိုလဲချင်းလေးဒီဘုန်းကြီးယူပါဘယ်နဲ့လဲချောရင်ချောတယ်ပြောပါဦးဘာအဲ့ဒါပဲခင်ဗျားတို့ကအခုလေအကောင်းမြင်ဝါဒမရှိသေးဘူးမြင်ပြီလားအော်ဒီဘုန်းကြီးယုတ်ကလေးကတော့ဝန်တွင်းသားလေးဆိုမဲ့တို့မလိုက်တဲ့တော့ချောတယ်လွန်းလို့စမ်းပါဒါဆိုရင်အတန်လေးအောင်ဟာယုတ်ကလေးချောအတန်လေးကောင်းနားလေလူတွေလည်းမြင်ကန်နေဒီဘုန်းကြီးအဲ့စကားလေးအမြင်နဲ့ပြောတယ်ဟုတ်လားဝန်တွင်းနဲ့မလိုက်ဘူးလို့စတာပါတကယ်တော့ကိုချင်းနေကိုသိပါလေဒါဆိုရင်ပရိသတ်ရေအကောင်းလေးပဲရှာမြင်တယ်လို့ဘယ်သူအေးချမ်းလဲဟိုးအကောင်းလေးရှာကြည့်စမ်းပါကြည့်သောသောပြောသောကာယကံဝစီကံမနောကံကောင်းတာရှာမရဘူးလို့ထင်ရင်တော့မဒုတိယနာပရိသတ်ကဟိုကရုဏာလေးတက်လိုက်ရင်အကောင်းလေးတွေပေါ်မလာဘူးလားပေါ်လာတယ်ဒါကြောင့်နှလုံးသွင်းတယ်မပြည့်ပြည့်ကြတဲ့စိတ်ဓာတ်နှိမ့်ကြနေတဲ့လူတွေရဲ့ဒဲမှာကိုယ်ကနှလုံးသွင်းကောင်းစိတ်ဓာတ်ကောင်းလေးနဲ့ကိုယ်စိတ်ကိုမြင့်ပြီးတော့အဲ့ဒီလိုလေးနေမယ်ဆိုရင်ပရိသတ်ရဲ့ချမ်းသာမလားဆင်းရဲမလားဘယ်သူချမ်းသာပါလဲအဲ့တော့ဒီစကားလေးနားထောင်လိုက်ပြီဆိုတာနဲ့မောင်စမ်းမင်းကာယကံဝစီကံမနောကံဘယ်သူတွေဘာပြောပြောကိုယ့်ရဲ့အကောင်းလေးကိုနှလုံးသားထဲမှာအမြင်နဲ့မွေးထားဖို့မလိုဘူးလားမှန်ပါဘူးခလိုက်ကိုပြုတဲ့ကုသိုလ်ကဘယ်သူရမှာလဲမှန်ပါဘူးကိုရမှာပဲကြည်နံပါတ်3စကားမိတ်ပြီအမျက်မကျင်တရားခင်ခွာနေကြလေးသူအများလူတို့ရဲ့အထင်မှာအမြတ်ကျင့်ကအရိယသူတရားဖြစ်သာနေကြရ၏ကြည်စမ်းအမြတ်လည်းမကျင့်ဘူးတရားကလည်းကင်းကွာနေတယ်အဲ့လိုလူတွေလောကမှာမများဘူးကိုယ်ကဘယ်နေရာမှာပါအမြတ်လည်းမကျင့်တရားလည်းကင်းကွာဆိုအမြတ်မကျင့်တာဆိုတဲ့ကဒုတိယနာပရိသတ်ရှင်းပါးသီလစောင့်တည်ရဲ့ကနံပါတ်3သိက္ခာပုဒ်ကပါလေအာမြမဇနီးယဟုတ်ပြီအာမြမဇနီးယမြန်မာလိုပြန်ရင်ဘယ်သူလဲမမြတ်သောအကျင့်ကိုကျင့်ခြင်းပါဟုတ်တယ်မဟုတ်လားအဲ့ဒီစကားကိုအရင်စကားနဲ့ပါစာပေစကားနဲ့ပြောရင်အကုသို့အကျင့်ဆုံးများမှလို့ပြောရင်မရဘူးလားလူတွေတော်တော်များများကအကုသို့အကျင့်ဆုံးနေနဲ့အမျက်လည်းမကျင့်ဘူးတရားတွေကလည်းကင်းကွာနေလိုက်ကြတာပြည်တဲ့ကိုကျင့်သီလလုံတဲ့လူမလုံတဲ့လူပါများအဲ့လိုလူတွေရဲ့ကြားထဲမှာတဲ့ကိုကအမျက်ကျင့်သူဖြစ်အောင်ကြိုးစားဖို့လိုတယ်သီလဖြူအောင်ကျင့်နေဖို့လိုတယ်သူလည်းသူတို့ငါလည်းသူတို့ရောချလို့ရမလားတခါတခါရတို့ညီမလူမျိုးကမဟုတ်တဲ့နေရာကျရင်အဖော်ကြီးသာရှိတယ်နော်မင်းလေးရဲ့ငါးပါးသီလမလုံလို့သာဘုန်းကြီးတို့ဟောသလိုအပေကြမယ်ဆိုရင်တို့တရားလုံးအတူတူပဲနေမှာတို့အဖော်ကြီးများကြီးဟုတ်လားမောတာကြတော့အဖော်သွားကြည့်တယ်ကောင်းတဲ့နေရာဟေးဘသူပြသီးလားလုံလိုက်တော့အိုးငါကတော့သူ့လိုပဲငါအတုခိုးပြီးတော့လိုက်ကျင့်ပါပဲဆိုမကောင်းလားဟာကြောင့်အမျက်မကျင့်တရားကင်းကွာနေကြသူဆိုတဲ့နေရာဒီနေရာမှာဘုန်းကြီးတို့ပြောချင်တာကကိုယ်တော်အရာကိုပြုနေမယ်စောစောစစ်သားလေးပြောသလိုတိုင်းပြည်အတွက်လူမျိုးအတွက်ဘာသာသာသနာအတွက်အမျက်လုံငန်းဖြစ်တဲ့ကိုယ်တော်လေးကိုလက်တွေ့ကျင့်သုံးနေမယ်ဆိုရင်လည်းပဲအဲ့ဒါအမျက်မဟုတ်ဘူးလားဟဲ့အဲ့တော့အမျက်ကိုကျင့်ကြပါတဲ့ဒီကနေ့ဘုံဘုံတို့ညီတော်မောင်မောင်စမ်းမင်းဒီကိုမလိုက်နေသူနေသားတော်အကုန်လုံးသိကြမှာသိမှာပါသူ့ရဲ့ကုသိုလ်လုပ်ငန်းတွေဘုန်းကြီးတို့ကတော့သူတို့နဲ့လက်ပေါ်တည်းတွေ့နေတဲ့အခါဘုန်းကြီးတို့ကြောင်းမှာဆိုရင်လည်းဟောအများမြင်မြင်နားလည်အောင်ပြောရင်ပြီးခဲ့တဲ့နေ့ကဘုန်းကြီးတို့ရဲ့မွေးနေ့မှာတရားပွဲကို Skylight ကနေလိုက်လွှင့်တယ်တို့ပြည်သားဒီမှာကြည့်ရတဲ့လူတွေပါလားပါလားကြည့်အဲ့ဒီရဝေးအကုန်လုံးအစားဆုံးမွေးနေ့ဝေးအစားဆုံးဘုန်းကြီးတို့ကြောင်းတကာဖွဲ့နေဘုန်းကြီးတို့အဖွဲ့ကဓမ္မပူဇာမှာပဲလူရတယ်အကုန်လုံးကုန်ကြစီသူတို့လူသွားတာဒီနေ့လည်းပဲသူတို့လည်းလူအောင်ပါသူတို့တုံးတွေပဲလူအောင်ပါဒါကိုကြောင်းကိုလူလို့ပြောတာမဟုတ်တော့ဘုံဘုံကြောင်းဆိုတာတကယ်တွေ့ကြည့်တော့ဟုတ်တယ်လူတယ်ဒီရွာမှာလည်းကြီးလိုက်ဒီဒေသမှာလည်းကြီးလိုက်အခုဆိုရင်ဗောဓိယဉ်ကြောင်းကဆရာတော်စီမှာအိုးကြောင်းကြီးစောင့်နေတာသိတောင်းချီပြီးတော့ကုန်ပါတောင်းကြော်ပြီးတော့ကုန်ရောက်တယ်အသက်ကြီးငေးကြသေးပြီမင်းတို့အသည့်ဒီမငယ်တဲ့အခါ
Phyam Siya Miet Thong A Chin Go Tu Ro Khong Ni Ne Paung Thin Pi Lo Let Twi Chin Thong Ne A Kha Ma Do Diyan Na Parita Tu Ne Thu Ne Tha Ni Ne Khong Yu Ma So Yu Lo Ma Ya Ma A Ya Ma Da Bu Pya Mai Ma Ma Pwe Bu Pya Chu Sa Pi Do Sha Ni Ne Pya Sha Lo Ya Ya Ni A Kong Long Ni Ba Lo Go Ta Kha Re Siya Sha Nau Ka Lu Siya Sha Nau Ka Lu Ne Lu Ni De Su Ma Do Ko Ne Tha Ti Yau Ka Ta Tha Na Ne Ba Tha A Dwe Dai Mi Ne Lu Myo A Dwe Tamu Chi Chi Ma Ma Ne A Miet Go Chin Ni De So Ye โทษเดียวนะพี่เด็กคงยิ่งรู้ไม่ยากครับผมก็บอกมาเก้ามาตุรกงลูกมาตั้งมาอย่าบูเลยอารมณ์บอกมาเก้ามาตุรกงลูกตั้งมาอย่ามาพ่อโม่รู้เปล่าเนี่ยพ่อโม่รู้ว่าลูกเราด้านลูกย้อนนี่ทำมาบูตุรกงอันลูกเรียนตุรกงลงงานนี่กู้ตัวนี่ตีนี่รู้เปล่าหรือเปล่าเอ้าบ้านรู้เปล่าหรือเปล่าเนี่ยเจ้าเนี่ยเจ้าเนี่ยมาเลยมาเลยเอาวันนี้วันนี้สุดทุกที่น่าท้าที่อารมณ์อะไรไปทีนี้ไป ก็เดินทางไปพี่เมียก็ย้อนก็มีวันนี้ก็เนี่ยไอ้ยังก็ได้ก็ไหนไงพระธาตุธาตุนะได้ไหมเนี่ยลูกมีอันด้วยอันนี้เดียร์ลีดีเนี่ยก็ตัวลงงาโก้ด่านาด่านายด่านาดีลาด่านายดีลาธรรมดาวิบัติด่านาด่านายธรรมดาวิบัติด่านาอันนี้เฉลี่ยเนี่ยดีจ้าไหมสวยอันนี้อันนี้จูบมียาวนะอายุอันลูด่านาเนี่ยเป็นไงดอกมียาวมียาก็ยี่ห้อยี่อะไรยี่อะไรมาจุดยี่อะไรได้ได้มาไหมพี่เนี่ย เดียวกันนะทุยเวนเดียวกันเดียวกันนะทิพย์ยังเวนนัวเวนนัวเวนเนี่ยก้าวเวนเราบาปใหญ่เอ้ยอากูมีเลยเดียร์เราดีบีเวนเราบาปใหญ่เอ้ยน้าเอโก้ใหญ่หูไหมเอ้ยน้าอากูลุงใหญ่หนามาใหญ่เนี่ยยกวัวดูเลยเราใหญ่ได้หนาฮะตุนุเล็กกว่าพยายามใหญ่เนี่ยงานุเล็กจ้องส่องมาบอกว่าดูเล็กด้านนี้เราลุกชะเลยมาบอกมันดีกันเลยใหญ่น่าชีนะไอ้ใหญ่น่ามาชีนะเราเดี๋ยวช่วยลาดูให้น้องเลย มันเลยขี้เกียจนะตู้รวมลงเงินลงเงินลงนี่เลยจังงั้นมันเจ้าเข็มพุ่งฮัลโหลนะครับอาจารย์เนี่ยเอาเนี่ยยายบิดาพี่นี่เดี๋ยวดูเดี๋ยวบ้านนี่เลยไอ้เราพี่นี่นะครับพี่นี่ไอ้ที่มาจีนไอ้สันตู้เบิกาตู้ดานาสว่างอันเนี่ยนายลูกลูนี่ทัวร์เราดานาไม่ได้เหงื่อโอ้ตู้เราดานาไม่ได้เหงื่อตีลาเบิกาเนี่ยพี่ว่าจูซาเลยมาบ่อาจารย์เนี่ยดูเลยอยู่บ่มาลงถ้าพี่นี่นะโมดูอาจารย์นะขอเนี่ยเขาเดี๋ยวมาละ ดูอาดานาดีมันได้ไหมมูดีลาเลยไหมโจซาลุยาเนี่ยแต่มันเอาไปแต่ไหนโจซาดูในน่ะดูลงมาบ่อยไหมพี่บุญละอายะอเมียมาเจเน่แต่ยังเก่งกว่านี่เด็ดดูดีเจ้าเนี่ยมากูดีใจมีเนี่ยลุงยูดูบ้านนั้นเนี่ยตาดานาดูเดาดูควักกันอเมียกูเจเน่เด็ดใจมีโจซิเมลุลุงยูโจซิเมลุบ้านนั้นตาดานาโจซิเมลุเยี่ยวดีนะโจซิเมลุกุดตัวลงงานลีเด็ดเนี่ยลูกพี่นี่ไม่สวยเนี่ยบริษัทเอ็ดอะ อาชีพยาจีเนี่ยนั่นลงนั่นเองอะดรามาตั้งเส้นลูกสุดเลยพยายามเชี่ยนั่นลงนั่นเองอะดรามาตั้งเส้นพี่เด็ดว่าพยายามใจเอาหนีเนี่ยลูกพี่มาตอบนะเป็นจริงตีเมลูตีนะเป็นจริงตีมามันไม่ตีเลยบัวอีเดมาโคตรดีกันนี่เดมาโคตรยุ่งเลยกูดูฐานะเนี่ยอายุยุ่งยาอาเมียตีแล้วเนี่ยมันยาแต่ไม่ได้วิบัติน่ะเลยมันยาส่วนตีอะไรเนาะยาหน้าชิบะมาใช่ได้จริงตีโอ้งาดีอัตเตอร์ดีอยู่เนี่ยงาทะเลาะกูดูดีเจ้าหนี้สาวทวี อาเปียรีดีทวีอันนั้นนี่พอทวีอามีเดือดทวีอ้าเซียนอะไรไม่ใช่กูเย่สากาโน้ตดีลีเนี่ยเรามาตีอะไรมาเพียงมาเพียงนี้ได้ยังอามีมาเจเนลูเรียเจเนมาอามีเจเด็กกุดโดนลงงานนี่กูเจเนอองเจเดอองอุซาบะอันนู้นเจียวนี่เลยมาบีดีบูเดียบยาโอซามิเมะแบบนั้นไหมเมะเล่นนั้นไหม เจเนียวเนี่ยเรามาบิดิวบาจันนี่เลยอริยาตุเตียพิณานิยายาอีนี่นี่เนี่ยบอกว่าฮาเลฮัลโหลนี่ยังอริยามโหดีเวเมอริยาด้วยนี่เจมิวเลยเนี่ยนี่บ้าเนี่ยเอ็ดอาสุนะชูฟนาอีโกไซนักก็เลยด่าเนี่ยมาดูละอ่ะอารมณ์มาบุเวเนี่ยอาพยาเดเจ้าสาวยังงั้นกูตัวอีดอกอยู่บ้าเนี่ยกูก็จะขาเนี่ยแต่พักกันเลยอันดาวซาอบุเอชูดีเนี่ยปาลามเอซุย ชิมวันนี้เนาะมาเกะจีนี่มาแล้วนะถ้าเขาบอกว่าที่เขาเก่งเขาลุ้นช่องเขาพยายามเขาพยายามแล้วก็ตัวยังไงยกขาไหมไอ้เนาะบอกว่ามาบริษัทอันนี้เจนอะไรเราไปนี่มาโกยนี่นี่นี่อะไรอริยาเนี่ยนี่นี่นี่พี่องค์ยูซาบะทีนี้มาเมียลิบยกจำไหมยาซาบียาเล่าได้ตรงอ่ะพยายามเสียตากิเวมีมีพี่เด็กมาหน้าเมงอ่ะพยายามเสียงเขาชอบใช่ไหมยา อริยารู้เย็นดีเจอริยาเยตาวกาลู้เย็นดีเจสุเนศสวาบุญโยบโยบีโดนดีเจบาลีเป็นลุนดีเจฮะอริยารู้เย็นดีเจเนเป็นลุนดีเจฮะอริยาเยตาวกามยาเย็นดีเจเนพยาเดวิดอกุเป็นยาบาองพยา
Tu beri dah lalu mesuhan, lalu ni lalu yang ni tiang ni arima halai bi. Mana mana arinya mahu diri me arinya lalu meno ni je ni soyan. Bodoh no tadi, payah goni go buat biro niwa dama no tadi, tiang goni go buat biro niwa. Tangga no tadi, tangga goni go buat biro niwa. Tila no tadi ne, bimbi biuze ne, ngawa cemba tila ni go biang seni ye ne, tila ni buat biro niwa. Macam mana? Dua elok lo biang. Bodoh no tadi, anak goni go buat ni biang lah. Dhamma no tadi, padahal ni biaya diyo ni, biayam lah. Tangga no tadi, tangga ni ya, gongji ziru, syajian biro, puza puani, biayam lah. Oh, era ni, mama biyo na, dila no tadi, ko ngaba dila ni, dini lune, ha dila lune ze, oh, ngadi, tiga dira biya, dila da biya, biayashe, azoma de, ngaba dila, o ngal lunyo, saun thai lune, ni nangere, warwe gala, wawa gala, ma shimba dila, ubo gole nga, ya on thai mi dot, ni gere, Kau yang di lalai kau biar biro senjen ni dah di beli di lalau tadi ni lo biar. Arya, ada lo ni deh. Okay, katana. Nada saga lo tadi deh, ya. Masa mana saudara, mana ada wanita aja. Saga lo tadi so, bini lo dah le alu le kau biar senjen biro lembah ni ada sedih kau muat hai. Eh, do, oh, yamanu, penua balik lu ke dah. Aduh, beru ni alu ke dah? Adi aku ini buat ke dah? Aku mizi mah kuinga belu alu ke dah? Aduh, boni mah belu alu ke dah? Abi mah belu alu ke dah? Aku malah itu ni gom biar tu dongko mama. Saga alu tadi, dunia ajaum biar ni meza. Kau ya saga alu tadi ne? Seni mau ne tami ne tapa ni biar ni biar siapa kau? Ini, naja, hari alu ye, ni je ne, ni me soye, alu eliba be, ni wo be luarade. Sangha Nodadi Bido, Nauda Jandira, Devada Nodadi, Ha Nodadi. Nabi Chaudama Shijare, Nabi Nagaunda Bauni, Nebhyama Bhinga Bhyama Mingirodi, Hari Lubhima Nisengala Dunga, Dharadina Tudha Sangha Pinyasare, Durogaundiyari Ne, Bhisongere. Hari Durogaundiyari, Bhisongere, Dwa Nachanda Bhyama Chandari Khansayara, Ngaleve Eritiyari, Bhisongere, Bhide Dwa, Ngaru di ne na chanda gu ya gu ya ma vedo. Na di ya re chanda ya yao ne chanda gu ayong yu bido. Kolewe ta ni hari na chanda ya li me lo. Diwa da no da di li pwa ye lewe. Era ariya ruye ni jime. Makao la. Tayao nabadonga. Miyade ajien kuto longa ni lewe. Daimi lumyo bada tada na duet. Dake achum yu le kuto longa ni piyao. Jima. Ariyaruya ni jenyo ne le ni baare erasoye minu adwa chanda biyin chanda li me. Ajiye ba me? Mausa me dhile ma chanda jim. Mausa me mira. Me mausa me chanda jim nao dhita chanda jim baalom. Dhita jimare kudori miu ma bo. Alo aja bo ma gaung la. Tabe, ero. Nama Lisa Garo Nabi Kili Ayoga Mago Nebyo Nijadu Amya Luruye Thema Kili Ayoga Mago Nai Pyoshwe Kengwa Nijaya Ide Lundoram Yamyaga Kili Da Ayoga Mago Nebe Pyom Nibula Kili Da Ayoga Mago Sulega Breda Eko Seiko Nyenwa Naushen Kili Da Ve Taishiro Bane Pyom Tak mesti kenapa dunia tak kunci jibir atau biola ma biola. Apa ni? Muli belum lom yang pesan ini yang bisong dalam muli dah ada majudau. Kosong ni ni akan jadi. Oh, tuh ini ni dunia dalam biola siapa? Oh, kau jadi biola ma biola. Hala. Ayam. Tak si lo bahne biola. Kasi lo bahne biola. Miji lo bahne biola. Suji lo. Tasi lo. Tamiji lo. Lesi lo. Betul, biar lagi dah. Dua orang yang ada ini dua lokor eh, dua ni kata demi seni kamu abnya anak zaman eh, udah umi ayah demi umi ayah seni umi ayah lima umi ayah, oh dah dah, oh ini kasi ini sudah mui umi ayah. Tapi tama rupa yo, dada yo, gana yo, rada yo, benda yo, nama yo lokor eh, ayu coba kama gunting ayah nama duri, aku nong ni bapa mending.
รูปายุเนี่ยเปลี่ยวเนี่ยดวาเปลี่ยวเนี่ยตัณหาอุเนี่ยเปลี่ยวเนี่ยดวาเปลี่ยวเนี่ยกามายุเนี่ยเปลี่ยวเนี่ยดวาเปลี่ยวเนี่ยอู้ยออกมาดีแต่ไส้น่ะไม่ดีบาเนี่ยเปลี่ยวเนี่ยฮะทีมาเตียนาเรดูนานิดาหูมาปริตายบาเนี่ยเปลี่ยวเนี่ยฮะอตานี้เนี่ยเปลี่ยวอยู่บาอุนี้เปลี่ยวอ๋อခင်ဗျားတို့လို့တတ်တော့တတ်တော့အေးချမ်းမဟုတ်တော့မဒူကြီးတခါတည်းလက်ကြီးနဲ့ပိုင်ပြီးပဇာဟောင်းလုံးကြီးနဲ့ကြည့်နေတယ်ခဲသို့သောအဲ့အာယုံသမားတွေမများဘူးလားမများဘူးခင်ဗျာကိလေသာအာယုံကာမဂုဏ်နဲ့ပျော်နေတဲ့လူတွေရဲ့ဈာန်ထဲမှာကိလေသာအာယုံကာမဂုဏ်နဲ့ပျော်တာကိုဘုရားအပြစ်မပြောသို့သောပုထုဇဉ်တဘာဝပျော်တော့ပျော်မှာပေါ့တသက်လုံးပျော်လို့ရမှာမရပါဘူးခင်ဗျာတော်ခြင်းရောက်ရင်တော်တတ်ဖို့မလိုဘူးလားလို့ရပေါ်ရူပါယုံလှလှကိုမကြည့်ကျင်နေလို့ရှိမလားခင်ဗျားတို့လှတာမကြည့်ကျင်နေလို့ရှိမလားအတန်ကောင်းတာနားပတော်ကျင်နေလို့ရှိမလားသို့တော့တတိလက်လို့ကြီးနေဒီအလှဒီအာယုံနေနဲ့ပဲတသလုံးခံစားလို့ရရမလားမရပါဘူးခင်ဗျာဘယ်ရမလဲဒါကြောင့်ကိလေသာအာယုံကာမဂုဏ်တွေဘလောက်ပဲခုံမင်စရာကောင်းတယ်ပြောပြောကိုယ်ကိုယ်တိုင်ဖြတ်သန်းရတဲ့ကိုယ်ဘဝပဲကိုကြည့်ပါတဲ့ကိုယ်ရုပ်ကိုငငယ်တော့18 19 20တော့ဘယ်သူပဲပြောပြောဘယ်သူပဲဗာပြောပြောလှတယ်ထင်တာမလားဦးထင်တာလုံးဝမလျှောက်ဘူးရောင်းစည်းပဲ28နှစ်ရောက်တော့ပူလှလာလားပူမလှလားအပူလှသေးတယ်โอเคရသေးတယ်ဆယ်နှစ်ကြီးလိုက်38နှစ်ရောက်ပြီလှသေးလားဟောမလှတော့ဆိုတော့သူများပြောတာလားကိုယ့်ဟာကိုယ်သိတာလားဟောအမငယ်ပါနဲ့48နှစ်ရောက်တော့လှလောက်ပဲပြန်ကြည့်လိုက်စမ်းဟိုဆိုးတာလားမဆိုးတာလားဘောင်းမွားစပင်ဟာရခုံမွေဟာပါးရီဟာဟောဒါလည်းကုန်သေးတယ်သွားရီဟာမျက်လုံးတွေဟာဒါပဲလို့အမှန်တည်းပြောကြည့်ခင်ဗျားတို့အဲ့ဒါတွေကိုအဲ့ဒီအတိုင်းထားလားဟောဘာလို့ကောင်းပါသမီးလေးဟောဖြူလာတော့လက်ဖို့ဆိုတယ်ဟုတ်ပြီဟုတ်ပြီဟုတ်ပြီမျက်လုံးလေးကမှုန်လာတော့ဘာလို့မျက်မှန်တက်တယ်ဟောဟုတ်ပြီပါဠိတော့လာတော့ဘာလို့ဟမ်တခါလေးပါကအရင်မတင်တင်အောင်လို့မျက်အိတ်ကလေးကြာတယ်သူကသူတဘာဝကြာတယ်အမလေးမျက်အိတ်ကြာလို့ဆိုတော့ပြီးချုပ်တယ်လို့ချုပ်သေးတယ်ခွဲတယ်လို့ခွဲသေးတယ်အော်ပရိသတ်ကြီးကိုစိတ်ဒီပြင်များပြင်လိုက်ပြီဆိုရင်ဘယ်တော့ကောင်းမလဲအခုကလူတွေကပြင်ရမယ်စိတ်ကြတော့မပြင်ဘူးဗျာမပြင်မယ်ရုပ်ကြတော့ပြင်လိုက်တာဘယ်တော့ပဲကိုယ့်အကိုပြင်တာခွဲစိတ်ကြဲတလောက်လုံးလား48နှစ်တက္ကမကြီးတယောက်ကပြင်လာတဲ့အချိန်တော့လင်းမွာဆင်းမလှနိုင်ဘူးလားအချင်းချင်းပြောနေအမောင်လုံးဝအောင်ဖို့ကအယောင်ကိုနှုတ်သွားတာမညီမလေးကအလောင်းကြီးဟုတ်လို့လားအမအဲသဘောတည်းကြားထားလားလေးသားတော်မှာမာတော့ပြိတ္တယ်ဘယ်အကျင့်နဲ့ပြန်သို့တော်ပြိတ္တယ်လေးစိတ်မှာဟာပြဿနာတက်လို့ပြည့်ပြည့်စုံဟုံးဟုံးဆိုတယ်ဟဲ့ငါဆောင်းကြအောင်ဟဲ့ငါဆောင်းကြအောင်ဟဲ့ပြိတ္တယ်တကယ်ပြည့်ရပြီဆိုတော့အိုရာဟန်ဆောင်လို့ရလားမရပါဘူးခင်ဗျာအဲအဲ့ဒါပဲဘလောက်ပဲပဲနေထုတ်တာပြည့်ကြပြီဟဲ့ယုံညာဟဲ့ကကြရဲဆိုအိုတဲ့တော်ငါတွဲကြအောင်ဖြစ်ရတာဒါကြောင့်နေရာကဆောင်းတော့မရပါဘူးပြောကျင်တာကရူပယုံတတ္တယုံကန္နယုံရတ္တယုံဖွတ်တ္တပါယုံဒီအာယုံနေနဲ့ပဲပျော်နေပြီးတော့ဒီအာယုံတွေကထွက်ရမယ့်အချိန်လေးကိုတော့တတိကပ်ဖို့မလိုဘူးလားအေးအဲကြောင့်ညံ့ညံ့နားလည်ပဲကုသိုလ်ကိလေအကုသိုလ်ကိလေသာအာယုံနဲ့ပျော်နေတဲ့ဈာတိရနဲ့တပြေးတပြေးနဲ့ကုသိုလ်အာယုံလေးနဲ့ပြောင်းဖို့မလိုဘူးလားမှန်ပါဗျာအဲ့ဒါပဲဒါတော်မှဒီကလေးနှစ်ယောက်ကကုသိုလ်အာယုံတော့ပြောင်းတယ်ဒီဘုန်းကြီးကလည်းဓမ္မဂတိကဝိပဿနာတရားပြတဲ့ဇာတော်မနက်ပိုင်းဇာတော်ကခင်ဗျားတို့ကြောက်တဲ့တောင်မှတရားကိုဝိပဿနာဟောလေဦးမယ်တခါလေဟောလိမ့်မယ်ကဲဝိပဿနာဆရာတော်ရင်းနဲ့နေပြီမဲလို့ဒါတော့သူတို့လူသေးတယ်ကိလေသာအာယုံတွေကလည်းကုသိုလ်အာယုံဘက်တော့ကုနေပြီတော်တော်များများကဒါနအာယုံလုံးနဲ့ကျင့်တတ်နေတဲ့လူတွေမရှိဘူးလားရှိတယ်ဒီနေ့ဆရာတော်ကြီးကြောင်းမှာဓမ္မယုံကြီးသောက်တဲ့တခါကြီးတွေဟိုကပဲမုတ်ဆက်ကတခါကြီးတွေတခါကြီးတွေလူမြန်လာတယ်တော်တော်လေးနဲ့ခုံယူပါတယ်တပည့်တော်ကရရစားစားပါပဲဗျာတဲ့ဒါမဲ့လို့ကျောင်းဆောင်လေးစောက်ထားတာကတော့သူပြောတာ12ဆောင်ဆိုတော့9ဆောင်သာရှိပြီဘယ်ကျောင်းမှဘာမကျောင်းမှမ။ဩလှူတဲ့ကျောင်းလေးပြောပြီးတော့ဝမ်းသာနေတာ။သူပြောတဲ့စကားလေးမှာရရစားစားပါပဲဗျာ။ဘဝလှူတဲ့ရရစားစားနေပဲလှူလို့မရဘူး။အဲ့တော့တို့တော်တော်များများလည်းရရစားစားနေလှူတဲ့ဒါနအာယုံမှာတော့ကြည်ကြည်နက်နက်ကြီးနဲ့ဆွလွတ်လှူကြတယ်။
ไอ้ดานะอายุอากองตัวตีละอายุงาเลยยิ้มจิ้วละไอ้เด็กยิ้มจีด่ากันเนาะแต่มาถ้าวิบัติหน้าอายุมาป้องไล่เนาะพี่ทรงเนี่ยทวนลีปมลาวละดานะอายุมีไปใส่เนี่ยไปใส่มือเรามาแต่ดานะเนี่ยดานะพี่มีเราส่วนไหนเนี่ยส่วนเองพามามาก่อนเนี่ยตีละอายุงาดีเดออากองหมดลมเองตัวเราพี่มีกันทานะอายุก็มีเมตติละอายุโนบย้อยเจนตัวดำย้อนละย่อตัวดำย้อนธรรมดาบางวันอายุส่วนยังปูโซเลยไม่โซเลยอีดายาอายุนามากิเลสอายุกามกุณฑ์ตัวเองก็ทวนในมีส่วนทานะอายุเนี่ยทวายุเนี่ยมันลงเราพูดยาพระอายุที่ตัวบุญวิบัติน่ะอายุที่ตัวบุญขอรีมาจีพี่จะมาที่นี่เล่าเลยเส้นอะไรเส้นอะไรนะงาได้มวยนี่ได้วิโดได้มีเนี่ยลุงโยบ้านนั้นตาดนาวก้าวไปแค่บีบีเนี่ยงาโกอันไหนได้ขันยาเนี่ยกิเลสยันดูเนี่ยงาได้พูดจันดีเลยพายันดูเนี่ยกิเลสยันดูเนี่ยได้บีสโนดูดานะอากงซารีเนี่ยได้ยูเนี่ยลุงน้องมาตีลาเนี่ยลุงน้องมาอันนี้ส่งพี่เนี่ยวิปัสสนาภาวนาเนี่ยได้มาตาเนี่ยเอริกิเลสอายุงาญาญากันเนี่ยเนี่ยกันป้าป้ายังไงเราส่งฮอนี่ไปเองซะยานาบัติมีจีโลเบกิเลสนาเกเนยานาจีบอกว่ากูยามาพิบาร์เองท่านยังกิเลสอายุกามะกุณเนปยอมวินิจวามยาลูดูด้วยกิเลสอายุกามะกุณนายโยชเวกิงวามิโดนิจจามาบริวามินาเนปีเองซะบัติมีจีไม่นาท่านยังมองว่าที่เดียกูเองอาเชื่อชงธรรมะเองนั่นลงนาตาเซนเด็กแก่ธรรมะอันนี้ดีเจนี่เนี่ยนั่นลงนาการนาเรตาเซนลีโตบัวทีลีโกลีนั่นนาเท่าไหร่เด็ดเดลงชันอะไรล้วนเลยดีเจดูเด็ดยี่ส่วนเนี่ยบัวอีเจเนี่ยบัวที่ยานี่นั่นลงมาชันอะไรเนี่ยล้วนเลยดีเจดูเด็ดยี่ส่วนเนี่ยชันอะไรบัวมายานี่มั้งยานี่เนี่ยนายอาโนดูธรรมะสุดอมยูดอมยาจนเลยแม้แต่ยามีก็ชินิจิบีข้อนี้อะไรพี่เดียวข้อยข้อยเนี่ยยี่ส่วนมาบีอากงน้องตั้งนายเนี่ยมันเนี่ยต้องเสียชีวิตมาบีชินได้หมดละถ้าอย่างอาลองดีกันนี่ก็ทราบีเนาะกิเลสอายุกามกุณฑ์ตอนนี้ก็ทวนในเงี้ยเนี่ยชีดีช่วงโดนเลยเป็นนั่นลงน้ำมาดราม่าอันนี้ดีเก่งเงี้ยเนี่ยมาทีมยาจีเนี่ยดราม่าตั้งใจนี่ก็บัวเรามาแล้วด้วยเจนต้องบีเนาะกุดอายุเนี่ยพี่อ๋ออากุดกิเลสอายุนี่ขวานในยาอยู่มีวิโรภวัตชาลมยุเกเรกุดมยาเยสวาอาจาทิจะสาบองยาสวาดูดัตโตพิสุงโตโยชวินยิงยานภวัตพิทิจะจีเจมิมิเดกุดมยาโกพิวนัยยาอยู่กุดมยาสวาอาจาทุกขะขัดติชงยิงยามันยันนิบันไดอาวชานามยุสงกุสีโกงะยาจาภาสีโกตะดีดีดีนาตุดาธาบดีนาตุเนดวาดามาดีตานาอวินานาสิดีนาตาดูตาดูดีบาตัฐาตาดาวติยานาลาจาบาริมยาระการมาบ้องตุรากาวโดโดมิเตนตุรากาวอบ้องโดดีตุดาบดีนาดานาติลาตมาดีปิญญาเนสัชโตโอ้โตดาพยาพยาโกปิสวนโนมุตโตพยาเชนกุรมยาจีอีตันดีกังอัชันโนมะดีติตังตะเสนขังอาพจาอตโตอิมันธัมมะดีตะนะอัจฉิติชุมเมชุมญาโตเลเมณะโลธวะธัมมะอันนิดิติอังจินทงโนมุไลติอะด้วยจังนั่นลงนั่นเองก็ธรรมะอันนี้เนี่ยว่าพยานเนี่ยขอจะมีเกเรมาทีมยาจีเย่นั่นเองก็จินต้องดับโมยาตันดีบีไลเดอีเดียดีนาดอมยาโกตุนเนตวะก้องสวายุตินาจายาโกบีดีเชยอวินันนาสิตินาลุนเนตัสเวลันวามยาวันตาบีดีชาจาโกเนียอวินันดนาสิตินาหอริโกรโมมยวาราเลตุติเรงารุงาเลตะเนมหูนะเนจอตองเนซองยาราตวยะไขตานิโรเตยานิดีเนสิจิหอบาโดลาเยโล
တရားနေရှင်ရေမျောတဲ့လူတွေကတရားတို့တယ်လို့ထင်မယ်တရားကိုတို့တို့နာကျင်တဲ့လူတွေကလည်းတရားရှိတယ်လို့ထင်အောင်မယ်ဒါကြောင့်မိမိရဲ့ခံယူချက်တွေနဲ့ကိုယ်စီကိုယ်စီအလုံးမပြည့်လို့များကြရင်ခဲကြမယ်ဆိုရင်ပရိသတ်တို့ဓာရီရှိတာတွေပါမှာတွင်းတော့မနေပါနဲ့တော့တဏှာကြီးဝဲဆိုတာတို့တရားနာပရိသတ်တို့နဲ့မညောင်းသေးတဲ့ကောင်းသေးတဲ့အခြေဟောဒီကိုယ်တော်အတွက်လည်းမညောင်းမယ်နဲ့ကောင်းတဲ့အခြေအနေန
ောင်းတရားဒုရရှိတာဘာမှတွေ့တော့မနေပဲနဲ့ရလိုက်တဲ့တရားလေးကိုလက်တွေကျင့်သုံးဖို့ဆင်ခြင်ရင်းနဲ့ရလိုက်တဲ့တရားလေးကိုပဲရည်ရည်နဲ့နဲ့ကြည်ကြည်လင်လင်ဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်တော်သူတော်ကောင်းသူမြေလောင်းတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်သံကိုဘာသာထားသုံးကြည်သုံးဝါနှုံးမြတ်ဟာ၍ကောင်းစွာမသွေကျွေးလိုက်ကြလီကုန်ရာတည်